ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျ KGK2 channel လေးကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှာတက်ဆက်ပေးမယ့်ဝတ္ထုကတော့ဆရာကြီးဆရာကြီးမင်းတိခရေးသားထားခဲ့တဲ့ဆရာသခင်နဲ့နှစ်ပေါင်းများစွာဆိုတဲ့ဝတ္ထုကလေးကိုအစားဆုံးတက်ဆက်ပြီးသွားမှာဖြစ်ပါတယ် channel လေးကို like and subscribe လုပ်ထားပြီးပါဦးဘီနာက notification ring လို့လည်းနှိပ်ပေးထားပါအောင်ခင်ဗျမင်းတိခနဲ့စတင်တွေ့ဆုံခြင်းကျွန်တော်ကဆယ်တန်းအောင်ပြီးတဲ့နောက်ဘူလောင်းတန်တန်းကိုတက်ရောက်ဖို့အတွက်အားထုတ်ခဲ့သေးတယ်ဒါပေမဲ့ဒီကာလအတွင်းမှာငါပြားယောဂါထလာတဲ့အတွက်ဆေးရုံတက်လိုက်ရတာကြောင့်ကျွန်တော်ရဲ့အကျဉ်းစီးကိုလက်လျှော့လိုက်ရတယ်ဆေးရုံကဆင်းပြီးတဲ့အခါမှာလည်းပဲကျွန်တော်ရဲ့စိတ်ကကောင်းစွာမမှန်တော့ပဲနဲ့ဖောက်ပြန်နေတာကြောင့်ကျွန်တော်ရဲ့အမကြီးကကျွန်တော်ကိုစိတ်ဒစဆေးရုံကိုပို့ခဲ့ပါတယ်။အဲဒီနေရာမှာ3နှစ်လောက်ဆေးကုသခံယူပြီးတဲ့နောက်အိမ်ကိုပြန်ခွင့်ရခဲ့တယ်။အိမ်ကိုရောက်တဲ့အခါမှာအမကြီးကကဲငါမောင်ညာကလေးအိမ်ကိုတော့ပြန်အောင်လာပြီ။ဘာလို့မပြစိတ်ကူးထားသလဲလို့ထေတို့ကြီးမေးတယ်။အဲ့တော့ကျွန်တော်ကလည်းအမလေးဗျာကျွန်တော်ကဘာမှမလုပ်တတ်ပဲဘာလို့ဆရာရှိမလဲ။စားပြီးအိမ်ညီဘိတ်ခွေတရင်ပက်လက်နဲ့ပြတတ်ပေါ့ဒီလိုပြောတော့အမကြီးကဟဲ့ညာကလေးငါကိုယူချင်ချောင်စကားတွေလာပြီးပြောမနေနဲ့လို့မှန်းနေယူချင်ချောင်စကားပြောရမှာပေါ့အမကြီးရဲ့အမကြီးပဲကျွန်တော်ကိုအယူဆိုပြီးစိတ်ဒစဆေးရုံကိုပို့ခဲ့တယ်မလားကျွန်တော်ကပြန်ပြောတော့အမကြီးကတစုံတရာမပြောတော့ဘဲနဲ့ Oh God ဆိုပြီးတော့မှရေရွတ်လိုက်တယ်ဒီနောက်မှာတော့အမကြီးကဟဲ့ညာကလေးနင်ဘယ်ရင်လက္ခဏာတွေဘာတွေဝါသနာပါသလားလို့မေးတော့ကျွန်တော်အခုအသက်40ရှိပြီဘယ်ရင်လက္ခဏာမေးဘူးတယ်လို့ကိုမမှတ်မိပါဘူးလို့ပြန်ပြီးဖြေတော့အမကြီးကအဲ့ဒီပညာကိုနင်ယုံသလားလို့မေးပြန်တယ်ဒီမှာမကြီးကျွန်တော်တခုပြောမယ်ဒီပညာကမှမဟုတ်ဘူးဘယ်ကိစ္စမှမဆိုကျွန်တော်ကယုံနဲ့အထဲလည်းမပါဘူးမယုံနဲ့အထဲလည်းမပါဘူးယုံမယုံကလွတ်နေတယ်လို့ကျွန်တော်ကပြောတော့အမကြီးကနင်းစကားကိုငါနားမလည်ဘူးနင်းနဲ့ကြကြစကားပြောရင်ငါပါကြောင်သွားမယ်လို့ဆိုတော့ကျွန်တော်ကလည်းကြောင်တော့မကြောင်နဲ့အမကြီးယူချင်အပြတ်သားယူပစ်လိုက်ညာကလေးဆိုတဲ့လူသားကကြောင်မကြီးရဲ့မောင်တော့မဖြစ်ချင်ဘူးမလွဲတာအယူမကြီးရဲ့မောင်ပဲဖြစ်ချင်တယ်လို့ဆိုတော့အမကြီးကလည်းနင်းတို့ယောက်ျားတွေကအယူဖြစ်ရတာလွယ်သေးဟဲ့ငါတို့မိမတွေကအယူဖြစ်ရတာအန္တရာယ်သိပြီးများတယ်။စိုက်ကားဆရာကြီးကိုကြောက်ရတယ်။အဲ့ဒါလို့ဆိုတော့ကျွန်တော်ကလည်းဟာပပတ်ကြီးတယ်။အမကြီးကလည်းမဟုတ်တာပြောရမယ်။ဟိုတကအယူမလေးတယောက်ကိုတာမယာပြူးချင်းလိုက်တဲ့ကိစ္စမှာစိုက်ကားဆရာကြီးပဲမဟုတ်ဘူး။တကြီးပါပါနေတယ်။အမကြီးကတကြီးကတော့မကြောက်ဘူးလား။ဒီလိုပြောတော့တကိကိနဲ့သူကကြီးနေတယ်။ဒီကအမကြီးကလည်းဟဲ့ညာကလေး။စကားအကောင်းပြောမယ်နားထောင်စမ်း။သတင်းစာထဲမှာကြောင်ညာတစ်ခုတွေ့တယ်။အဲ့ဒီကြောင်ညာကလက္ခဏာဆရာမင်းသိန်းခါဆိုတဲ့လူကယောက်ျားထမင်းချက်တရားအလိုရှိတဲ့အဲ့ဒီထမင်းချက်ကိုလာကဘေးဝေးဖင်မြပြီးမင်းဆိုတော့လေဖော်ပြထားတယ်ပြီးတော့အိမ်မပြန်ရဘူးတဲ့တလာမှာတစ်ခေါက်တည်းပြန်ခွင့်ပြီးမယ်တဲ့ဗမာအစားစားနေမကဘူးကလားအစားစားပါချက်ပြုတ်တဲ့လူကိုဦးစားပြီးမယ်တဲ့နေသူစီမှာအလုတ်လျှောက်ပြီးတော့မှအလုတ်ဝယ်လို့ပါလားလို့ဆိုလဲတော့ကျွန်တော်ကအမရေဒီလိုသတင်းစာကကြီးညာပြီးခေါ်ရဲဆိုရင်တော့ရှောက်လွာရီတစ်ထက်ကြီးရောက်နေရောပေါ့ရဖို့လွယ်မယ်မထင်ပါဘူးလို့ပြောလိုက်တော့အမကြီးကအဲ့ဒီဆရာမင်းသိန်းကဆိုတာနဲ့ငါနဲ့ရင်းနေတယ်ငါဝင်ပြီးပြောပြရင်ရမှာပါဒီဆရာကအတော်တော်လေးကွဒီလိုပြောတော့ကျွန်တော်ကလည်းကျွန်တော်တွေ့ဘူးတဲ့လက္ခဏာဆရာတွေကအဝတ်စားကိုဘူဒီဘက်တီနဲ့ကိုယ်တွေဗလပြက်ဝါလို့ဟောလာကလည်းကပောက်တီကပောက်ချာတွေတွေ့ဘူးတာတချို့လည်းဆိုင်နေပါတယ်တော့မရှိဘူးတစ်ပြောင်မှထိုင်ပြီးဟောနေကြတာလူကတစ်ပြောင်မှထိုင်ပြီးဟောနေရပြီမဲ့သူတို့ပြောတဲ့စကားတွေကအလွန်ပဲကြီးကျယ်တတ်တယ်တပတ်သားယုံနာမြုံနာအပထားစွပြီးပြောတော့တာပဲတကားကများဆိုရင်လာကဘာကိုတတ်ဖို့လူကအာဂတရင်လှုပ်ဖို့ကိစ္စအတွက်နာစာအာဂဒစကန်းကအခါကောင်းထိုင်ကောင်းတွက်ပြီးဖို့လာပြီးပြောလို့တွက်ပြီးနေရတယ်လို့ပြောတဲ့အဲ့လိုလက္ခဏာဆရာတော်မှတွေ့ဘူးသေးတယ်။နောက်တစ်ယောက်ကလည်းအလစ်ဘတ်ဘုရင်မကသူ့ရဲ့အနာဂတ်ကံကြမ္မာကိုသိချင်လို့လက်ဝါးပုံနေပြီးပို့လိုက်လို့တွက်ပေးရအောင်မယ်တဲ့။ဒီလိုပြောတော့အမကြီးကနင်ပြောတဲ့ဆရာတွေလိုခက်ချင်ချောင်ဆရာမျိုးမဟုတ်ဘူးဟဲ့။ဆရာမင်းတွေကသူပြောတဲ့စကားကိုသူတာဝန်ယူတယ်။သူစကားပြောတဲ့ပြောဟန်ဆိုဟန်ကလည်းသူများနဲ့မတူဘူး။စကားပြောကောင်းတဲ့ပြင်အတန်ကလည်းဩဇာတက်ပါတယ်။အထူးသဖြင့်ကတော့သူ့ရဲ့မျက်လုံးပဲ။သူ့ရဲ့မျက်လုံးနဲ့အကြည့်ခံရတဲ့အခါသူ့ရဲ့အကြည့်ကနောက်စိတ်ကိုတော့မှဖောက်သွားတယ်လို့ထင်ရတယ်။ပြီးတော့ဥပဒိယကလည်းခံရတယ်။အထူးသဖြင့်ကတော့နတ်မောင်မီးအချိုးကျတဲ့သူ့ရဲ့နှခမ်းမွေးပဲလို့ဆိုတော့ကျွန်တော်ကအခုအမကြီးပြောတာတွေကဆရာမင်းသိခါပညာတွေမဟုတ်ဘူး။ဆရာမင်းသိခါကိုချီးမွမ်းနေတာ။မဟုတ်မှလည်းအမကြီးသူ့ကိုခိုက်လာပြီထင်တယ်။အဲ့လိုပြောတော့အမကြီးကနင်းဆွဆွဲမယ်ဆိုရင်လည်းဆွဆွဲစီရပဲ။ခိုက်လောက်တဲ့လူပဲဟိ။ဒါပေမဲ့သူကမိမကိစ္စကင်းရှင်းတယ်။အရက်သေးစားကင်းရှင်းတယ်။လောင်းကစားကင်းရှင်းတယ်။ဒီလိုပြောတော့ကျွန်တော်ကဒီလိုဆိုရင်သူ့လယ်ပင်းမှာစာဆွဲထားဖို့ကောင်းတယ်မကြီးမူရကင်းစင်ဆုံးအပျော်ပါကင်းစင်ဆုံးလောင်းကစားကင်းစင်ဆုံးလို့ဆိုလိုက်တော့အမကြီးကရီးတယ်ဒီနောက်မှာသူကကျွန်တော်ကိုသူ့ရဲ့ခန်းနဲ့တင်လို့လက္ခဏာဆရာမင်းသိခါဆိုတဲ့သူစီကိုခေါ်သွားတယ်ဆရာမင်းသိခါနဲ့တွေ့တော့ဆရာမင်းသိခါကကျွန်တော်ရဲ့အမကြီးကို Morning Dolly မတွေ့တာတော့မှတနေ့နဲ့3လကျော်ပြီကွနောက်ဆုံးတွေ့ခဲ့တာ EB လာလေ
အခုဇူလိုင်လရောက်နေပြီဆိုတော့ကတနေ့သုံးလကျော်ခဲ့ပြီပေါ့လို့ပြောတော့ကျွန်တော်ရဲ့အမကြီးမတ်တော်လေးကကြာပြီဆိုတော့သိပါတယ်ဆရာကြီးဆရာလို့တော့ဘလောက်ကြာပြီဆိုတာကိုအတိအကျမပြောနိုင်ဘူးဒီလိုပြန်ပြီးဖြေလိုက်တယ်အဲ့ဒီနောက်တော့ကယ်လာရင်ကိစ္စအဆိုးဆန်းပါအောင်လို့ဆရာမင်းတွေကမေးတယ်တကယ်ကကျွန်တော်ရဲ့အမကြီးကဆရာသတင်းစာမှာကြော်ညာတဲ့ထမင်းချက်တယောက်အလိုရှိသည်ဆိုတဲ့ကြော်ညာကိုတွေ့လို့လာခဲ့တာပဲဟောရာကဒေါ်လီရဲ့မောင်ရင်းမှာသူ့နာမည်ကညာကလေးတဲ့ဗမာစာကောကလဲစာပါချက်တတ်ပါတယ်လို့ပြောတော့ဆရာမင်းတွေကကျွန်တော်ဘက်ကိုလှည့်ပြီးမောင်ညာကလေးအရင်ကဘာအလုပ်တွေများလုပ်ခဲ့ဘူးတည်းလို့မေးလိုက်တယ်အဲ့တော့ကျွန်တော်တကယ်လုပ်ဘူးတဲ့အလုပ်ကတော့အယူးလုပ်ဘူးတယ်ငါပြားယောဂတယ်လုပ်ဘူးတယ်လို့ပြောတော့သူကငါပြားယောဂတယ်လုပ်ဘူးတာကအရေးမကြီးဘူးအယူးလုပ်ဘူးတယ်ဆိုတာကတော့မေးရအောင်ပဲအခုကအယူးယောဂပျောက်ပလားလို့မေးတော့ကျွန်တော်ကလည်းဒီအတိုင်းနေရင်တော့ယောဂကပျောက်တယ်လို့ပါပဲတရားကစိတ်ညင်အောင်လှုပ်လိုက်ရင်တော့ယောဂကပြန်ပြီးထတယ်ဆရာကြီးလို့ဆိုလိုက်တော့ဆရာမင်းသိခါရဲ့မျက်ခုံးမွေးနှစ်ခုကအတွင်းဘက်ကိုဇက်ကနေဆုသွားတယ်ဒီနောက်မှာကျွန်တော်ရဲ့အမကြီးဘက်ကိုလှည့်လို့ဒေါ်လီခမည်းမောင်ညာကလေးအယူထလာပြီးဟင်းရိုးထဲမှာပိုးသက်စီခတ်လိုက်ဘယ်နဲ့လုံမလဲအဲ့ဒါလိုမျိုးတော့ကျွန်တော်ရဲ့အမကြီးမတ်တော်လေးကဆရာကလက္ခဏာဆရာပဲဆရာလက္ခဏာမှာအစိမ့်ပြီးဖို့အမှတ်သားပါမပါစစ်ဆေးပြီးမှညာကလေးကိုအလောက်ခံဖို့ဒီလိုပြောတော့ဆရာမင်းသိန်းခါကသူ့ရဲ့ညာဘက်လက်မှာရှိတဲ့လက်သန်းပေါ်ကအမေနဲ့ကလေးတလုံးကိုပြရင်ကမတ်တော်လေးဟောဒီမေကလေးကတော့သူတို့ဘာလက်ချက်နဲ့အစိမ့်မိတဲ့အမှတ်သားပဲဒါပေမဲ့အသက်လမ်းကြောင်းကပြတ်တောက်မရှိပဲရှိလို့တော့အစိမ့်မိပြီးမိတော့ညာလည်းမသေးနိုင်ဘူးပေါ့ဗျာအဲ့တော့ညာကလေးကိုခန့်ပြီဗျ။ဘာကြောင့်ခန့်တယ်လဲဆိုတော့ယူသားတဲ့အချက်ကိုတွေ့လို့ခန့်တာ။ဒီလိုပြောပြီးကျွန်တော်ကသူ့ရဲ့ထမင်းချက်အဖြစ်ခန့်အပ်လိုက်ပါတော့တယ်။ကျွန်တော်ကဆရာမင်းနေခါအင်ကိုရောက်ပြီးတော့မင်းနေအနေငယ်အတွင်းမှာပဲ။သူကကျွန်တော်ကိုဈေးဝယ်ဖို့ဈေးကိုလွှတ်တယ်။ဈေးကနေပြောင်းလာတဲ့ခါမှာဈေးချင်းောင်းကိုသူ့ရဲ့ရှိမှာချခိုင်းလို့ကျွန်တော်တွင်ကကျွန်တော်ဝယ်လာတဲ့60သားလောက်ရှိတဲ့အချက်ကိုထုတ်ပြီးတော့ကျွန်တော်ရှိမှာပင်စနေတုံးမှာခုတ်ထစ်တယ်။ဒီလိုခုတ်ထစ်ရင်ကသူကကြက်ရဲ့ခေါင်းကိုကန်ပြပြီးညာကလေးဟောဒီချက်ကိုကြက်သားရင်ချက်မှာကွာ။ဟောဒီဟင်းဦးထဲမှာခန့်အပ်မဲ့စားပမာဏကတော့ဟဲ့ဒီချက်ကောင်းအရွယ်ကအတော်ပဲအဲ့တော့မြင်းမြတ်မှတ်ထားပြီးတော့ကြက်သားဝယ်တဲ့အခါမှာခြေောက်ကိုကြည့်ရတယ်ခြေောက်ကအကွက်ကျဲရင်ချက်ကအသက်ကြီးပြီအကွက်ဆင်ရင်အသက်ငယ်တယ်အယိုးနုတယ်ပေါ့ကွာဒီလိုဆိုပြီးတော့မှကြက်သူမျိုးကြက်သူနီချင်းတွေကိုထောင်းလို့ဟင်းဦးစီသက်ပြီးတဲ့နောက်ကြက်သားကိုချက်ပါတယ်အဲ့ဒါလိုချက်ရင်ကဆရာမင်းတင်ခါကညာကလေးငါတို့ကကြက်သားချက်တဲ့အခါကြက်သားဟင်းလို့လွယ်လွယ်ကလေးပြောလိုက်တယ်မျက်နှာဖြူတွေကတော့ဒီလိုမဟုတ်ဘူးဟိ60သားထက်မကြီးတဲ့ချက်ကိုချက်ရင်ချက်ကလေးဟင်းchicken curry လို့ခေါ်တယ်အဲ့ဒါကပါမုံးဖြစ်ဖြစ်နံပြားဖြစ်ဖြစ်နဲ့စားဖို့ချက်တာ60သားတဲ့ကြီးတဲ့အကောင်ကိုချက်ရင်တော့ချက်သားရင် fall curry ပေါ့ကွာဒါကမနေ့စားဖြစ်ဖြစ်ညစားဖြစ်ဖြစ်စားတယ်ကွာအခုငါချက်တာက chicken curry အနှစ်များများရအောင်ချက်ရတယ်ဒီလိုဆိုပြီးတော့မှဆရာမင်းတင်ခါက chicken curry ကိုချက်ပြုတ်တယ်ချက်တဲ့ကပကံတစ်ခုမှထည့်ပြီးတော့ပကံတစ်ခုကိုကျွန်တော်ကိုနံပြားတစ်ချက်နဲ့တူပေးတယ်သူကတစ်ခုနဲ့စားတယ်ဒါကြောင့်မလို့ကျွန်တော်ကဆရာကကျွန်တော်ကိုထမင်းချက်ငှားတာမဟုတ်ဘူးလားကျွန်တော်ချက်ရမယ်မလားလို့မေးလိုက်တော့သူကမင်းချက်ရမှာပါအခုငါကနမူနာပြတာဒီအချိုးတိုင်းလိုချင်နေပေါ့ကွာလို့ပြန်ပြောပါတယ်ဒီတော့ကျွန်တော်ကလည်းကျွန်တော်ကဟင်းတော်ချက်တတ်ပါတယ်ဆရာလိုစားကိုဘယ်လောက်သားထည့်ရမလဲမက်ဆလာကိုဘယ်လောက်ထည့်ရမလဲဆိုတာကတော့စကေးမရှိဘူးဆရာတင့်တယ်လို့ကြည့်လို့လိုက်တာပဲလို့ဆိုတော့ဆရာမင်းသိန်းကရီးတယ်မင်းပြောတာမှန်ပါတယ်ဒါပေမဲ့စကေးနဲ့လို့တော့ပူပြီးခေါင်းတာပေါ့ကွာဥပမာဆိုတော့တင်းကြီးကြီးဆိုရင်ပြုတ်မယ်ဆိုရင်ရမ်းပြုတ်လို့မဖြစ်ဘူးကမင်းနဲ့20ပြုတ်ရမယ်အဲ့ဒီထက်ပူပြီးပြုတ်လိုက်ရင်ဒညင်းသီးမှာညီစိုးရီနန်ကောင်အဲ့ဒီထက်ယော့ပြီးပြုတ်လိုက်ရင်လေဒညင်းသီးကမနဲ့တော့ဘူးကကျက်ဥကျော်ရလဲဒီလိုပဲ3မိနစ်ကကျက်ဥကျော်အကောင်းဆုံးပဲဒီထက်ပူသွားရင်တူးသွားတတ်တယ်ဒီထက်ယော့သွားရင်တော့အကျက်မညီတော့ဘူးကအဲ့ဒီလိုဆရာမင်းနေခါကပြောပါတယ်အဲ့ဒါကြောင့်ကျွန်တော်ကအဲ့ဒီစကေးလေးကိုပြောပြထားပါဆရာကျွန်တော်စကေးဝင်အောင်ချက်ပါမယ်လို့ပြောပြီးချက်ကင်းကာရီကိုမင်းရှက်စွာနဲ့စားတော့လိုက်ပါတော့တယ်ကျွန်တော်ကဆရာမင်းနေကစီကိုရောက်ခါစားမှာသူကိုဆရာလို့သာခေါ်တယ်တော်တော်ကြားတဲ့ကဆရာကြီးလို့ခေါ်မိတယ်သို့တော်လည်းသူ့စီကိုရောက်ရှိလာကြကုန်တော့သူ့ရဲ့တပည့်တွေကတော့အဘလို့သာခေါ်ကြတယ်ဒါကြောင့်မလို့ကျွန်တော်ကလည်းသူတို့နီးတူအဘလို့ခေါ်မိရကအစအနှုတ်ကျိုးသွားပါတယ်ကျွန်တော်ကအဘနဲ့အတူတကွအချိန်ကာလကြာမြင့်စွာနေထိုင်ခဲ့တယ်ဒီလိုနေထိုင်စဉ်အတွင်းမှာအဘလက္ခဏာဟောတာကိုတွေ့ကြုံခဲ့ရဘူးတယ်ဒီလိုတွေ့ကြုံခဲ့ရတဲ့ဟောချက်တွေအဖြစ်အပျက်တွေကိုလိုက်လံအမှတ်တမ်းတင်ခဲ့မိပါတယ်ဒီအမှတ်တမ်းတွေပြပြချင်းမရှိစေဖို့ဖိုင်တွဲတွေတွဲထားရတယ်ဒီဖိုင်တွေတွေကိုလည်းကျန်းတရာကြီးတလုံးထဲမှာထည့်လို့တော့ခတ်ပြီးသိမ်းဆဲထားမိတယ်ဒီလိုမတန်းတရားမှာရုံသုံးစားလို့ရေးသားခြင်းမပြုဝင်နဲ့ဝိတုသားတပွဲဇက်ွက်ဇလန်းများနဲ့တကွရေးသားမိတော့တယ်အဲ့ဒါလိုရေးသားမှာကျွန်တော်ကြီးညိုလေးစားရင်းစရှိတဲ့ကျွန်တော်ချစ်ခင်တဲ့အဘကိုမြှောက်လို့ရေးသားခြင်းသူတို့ဘကလွန်လွန်ပါတယ်ကွာလို့ပြောမှဆိုတဲ့အတွက်အဖြစ်မှတ်တဲ့ရှော့ပြီးရေးသားခြင်းမျိုးမပြုဝင်နဲ့အမှန်တိုင်းပဂရီအပြစ်တိုင်းတည်တည်ကြဲကြဲရေးသားထားခြင်းကိုမိသူရဲ့ရှေးမှာမဆိုသစ္စာစိုးဝတ်ပါတယ်ညာကလေးဤဆောင်မှုများထင်တာတော့ကျွန်းသစ်တာကြီးတနေ့မှာတော့ကျွန်တော်ကကျွန်တော်ရဲ့ထမင်းချက်ညာကလေးကိုခေါ်လို့နေစမ်းမောင်ညာကလေးရဲ့
မင်းကညာညာဆိုရင်မအိပ်ပဲနဲ့ဘာလို့ရေးနေတာတို့မင်းညာကဆိုရင်မုံလင်းကနေဒီအိပ်ကိုမအိပ်ဘူးဘာလို့ရေးနေတာလဲကွာကျွန်တော်ကမိတော့ညာကလေးကဝတ်ထုတ်ရေးနေတာအဘလို့ပြန်ပြီးဖြေတဲ့အတွက်ကျွန်တော်ကအံ့ဩသွားလို့ဝတ်ထုတ်ဟုတ်လားအလန့်ကြမ်းနဲ့မေးတယ်အဲဒီကသူကဟုတ်တယ်ပါဝတ်ထုတ်ပါဒီတော့ကျွန်တော်ကလည်းမင်းကဝတ်ထုတ်ရေးတယ်လို့လားလို့ပြန်မေးလိုက်မိတယ်ဝတ်ထုတ်တ
ဘာမှမရေးတဲ့တော့အကုန်လုံးရေးတဲ့သူတွေပဲပေါ့ဗျာ။ကျွန်တော်ကဘာမှမတက်ပဲ။အဲ့တော့ကိုရေးချင်တာတွေကိုလွတ်လွတ်လပ်လပ်ကြီးရေးချရတော့တာပေါ့။အဲ့လိုဆိုပြီးသူကရေးချင်းနဲ့ပြန်ဖြေတယ်။ဟဲ့ကောင်ရှားတာကိုပါရှိတယ်ဆိုတာကိုသိရလား။ကျွန်တော်ကစိတ်ဆိုးမှန်ဆိုနေမေးလိုက်တယ်။ရှားတာဘယ်နှပါရှိတယ်ဆိုတာကိုကျွန်တော်မသိပါဘူးဗျာ။သိလည်းမသိချင်ပါဘူးအဖေ။ကျွန်တော်ကလည်း
Tadale madabu apa? Terasulah kau terwala, jid terwala, penuh juya dala. Mian juya dala, cina mesti bu. Tiada mesti semua apa? Cina gule erari. Mesti mana apa ye lusubi? Lauji tau mana? Mene gua. Siapa pernah barang si mesti? Tadale madabu mana? Waktu si melu gua, ayo. Cina gua biar orang nyagli gua dekik ni si de. Baru gua erari tade. Panen tu dale suro. Laisen si bi kau mau ne lune ture. Cina gua laisen mesti bi ne kau mau ne lune ture. Kakak apa tuwe mama cuma bapa apa? Lazim masih ada tuan jenis yang panjang panjang mabo. Ella lagi sah masih bapu. Mau ya bu tiga bapa malu. Sabi bini biar mimpi biar ni. Cenoa yang bapu mija biar dua baru ni. Meno gua ngaca bi jai milik me. Cenoa biar orang nyagli ga. Siapa jenis jai bapa ini nyagli ga orang jini mabe. Selain biar ni le cenoa ni sen sah bida ba. Susu bang kan mula bersih de. Ella ni garu nebat de tisau de selain ni. Nebat ni galu syar de selain. Nebat orang sayu wa de selain. Nebat ni ga amadu de selain. Nampak agak cendera biasa ni zalan. Nampak jawab kita abang biar naik ni zalan. Nampak kau ni ke abi biar jenah tuar ni zalan yelu. Kau ni mula bersih deh ba. Siung jauh tuar ni suhin. Nampak jawab abang biar naik ni mula sahre mah balik ba. Tiga tuar ni suharo. Elak agak nampak kau ni abi biar jenah tuar ni zalan mula sahre mah balik ba. Nyakli ke adu biar le. Aku memang luar jilau biro ma. Tadi syabu itu hari bo. Louis ya gua. Cina gua kaya lai tu nyakli le. Abaru lulus ni dia mada role. Tidur lupa hari bo. Papa bibi jenuh kalau sabi sih mabelu, sih gua kau bibi biar le. Ni sama awak nyakli. Mien biar jenuh jauh jauh gua wajar belu sih mle, jenuh kau milo. Thakar dua barai ba, jenuh kau sahaja mabir ada, sekarang biar ada be. Elo jenuh biar jenuh jauh jauh gua bersenai asin biar jime. Biar jilo asin biar gua sana kau mih sila melu biar biar ni. Wibar itu menarik belu thato ya mesra mati biar ni silo ya thala gua. Jenuh kau mih biar lido. Elo di mati lido gua sih biar da, sih ya abai. Elo di mian di jauh jauh lai. Amma mentrane selainnya, waktu gua pun mampu abai. Piala rezeki pun ni malu subianne. Lupa gua, talu mami jawab, siapa? Siapa gua nyakli siapa? Cenoga biar lo nyakli gua biar ne. Abah gua cenogu, abi deh hula. Alu biar mereka, abi dah mampu hi, ngobi biar ni dia. Cenoga le orang ya le. Cenoga siapa maga le deh cah mampu abu, abah si gua lekan lah mereka. Abah hula dari, awakkan dah luri, abis biar digu, waktu lo lobi siapa balu nyakli gua biar ne. Kau gua, ngaruh doka jauh doa mabelu. Cenoh kali ni nyu lembi barai. Di mana baru nyakli ka, nyasen nyarai me, mai mana bodoh mian sini aku tu yare. Nee dah jalan leka, mengli dia aku sokam muka biru de, luni yau ne nyakli ka jampi barore. Nyakli ka mengli ku kau gua bijip jede. Toto le dia buat mana nyakli lecane, dia tu tu disong doare. Nyakli kali ni entah ni, orang mibo aku jauh si doarore. Nyakli mesir doare ka cenoh ka, tebe biru biru luni adu. Nyakli ya jonde raji ka doa gupsha bihun lai do. Adui mana jonde raji de lomu bi. Fine baru gua tu ya baru. Di fine baru gua pergi lo, cina gua salah ia tapi, nyakli ia ada waktu gua pergi ya baru le. Siapa yang yang seni je, segua salah bi di dah cini cak, nyakli jika dia waktu lagi muri ga, cina gua telat di pensa tap baru. Cina awam ini alu gua malu bene, air lata lalu nyakli waktu gua pergi mana, acheh gua kolong si ke le. Cina gua di waktu gua, telung tu baru biasa ni mabiu, biasa ni mabiu bene, pohon ini pihon wibu, sah utah wibu gua bilai baru le. Taja aku faham, sejak ini hanya bau mian sahaja. Lakana waktu dia, cina uji dalam mubin. Hingga orang kau ni cina uji temujah nyakli, layar itu apa jauh, hongkan apa? Cina uji temujah apa jauh? Cina apa engkau jauh dari negara sabi? Apa lusiang mukum yang lontar tak cikun jauh baru? Tumbuh lila kuin jauh baru? Apa aga ayaga nyanyi cetuh mata tadi? Ayaga tapi yang lontar lompo ini terbiaya. Mana nampu kau lili ni najud? Apa jodoh mana angka? Apa ada yang siapa? Kadi kadi, para kadi,
para samgadi pori swaha. Senoga adi kata tibegu miro. Tebagangu gumiao kongjabi, gumiao kongjabi. Madile lai gumiao bi enuda, a jamin bibiare. Ari naro abaga de yama dilemo, mana yu dilemo bene. Nyen yang li tang udan de tani dede. Ari le mene guzilao tambi nama, mieta burore. Ababu dali chi de mieta buga, tebaba ziada me bibare. A she, a now, meow, down. A she down, a now meow. A she meow, a now down. Oh, a tap. Eraga ziadagwe. Naruga maro, tadawa, twada wenda she dodawa. Kodin jaji dodawa, pogu, go shidu. Now ziadaga maro, maima jauja, a ria buruzi, nalu, beta. Nada ziagaro, pian, chanja, senye kade, kinjavadi. Nalon siwan, ejan javadi. Abaha brise lishide, pretty goma. တကယ်နဲ့တားနဲ့ပြုလုပ်ပြီးအလုံးကြီးတရားရှင်လုံးရှိတယ်အဲ့ဒီပရိဂုတစ်ခုတော့တစ်ဆောင်မှုလာပြီးနေမှာရှောရှင်မင်းသားကြောတူအမတ်တရားလက်ဆောင်ပေးလိုက်တယ်ဒါကြောင့်နောက်ထပ်တကယ်နဲ့ပရိဂုထမံပြုလုပ်ထားရတယ်အခြားပရိဂုကတော့29ခုနှစ်ပြစ်ပါတယ်ဒီပရိဂုကပရိဂုနဲ့ကရဲ့အစမှာပရိဂုအလုံးကိုအကြီးလုပ်ထားတယ်ဒီပရိဂုအလုံးကအနန္တနဲ့ငါးပါးကိုစိတ်ဖို့ဖြစ်ပါတယ်အဲ့ဒီနောက်
ne pi biro, chanda miu gang wine bilu tara pi de. A chara miu gang shui sena bilu tara pi pi bari. A ye jilu de sabu tante bi, lago senya da silu, a muina da re sopian bi, shui brigo sebi, tante da bari. A kageshi de kesa yadi atwe, sheria sonya pigan nima. A taba da in lago, senya zone sebi, mweberine bri sebi ma, sonya logan bili shi de. Kri doare ga tegan e brigo, son lu doare. Kri ma adi bringe gumen se de. Tabia baga dusi gu wenare nguirigu. จอดรากลีมาแทบไม่ได้เลยที่จอดรากลีอ่ะพวกมาอังกฤษภาษาเนี่ยชี้ท่าเลยมันอะไรบ้างกูคนเขาช่วยได้ดีพี่เรามาติดรากูพูดเลยชี้เลยงูแทบไม่ได้คำมาติดรากูพยายามไปยังเลยอะไรก็ทากูคนเขาช่วยได้เลยอะไรก็ทากันหรอมันนี่แคมป์ทูมีแอนซัมมี่ออนแอนด์สเปนนิ่งสปรีจันทร์ก็พากูอะไรมันเนี่ยจะไม่รู้อะไรกูงูเรื่องงูเรื่องจันทร์ทางกูลากันบ้าพี่เราลุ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 
Apa hari ini kita lagi tu ye, ia bima asyik tapi thata bare. Hari kita lagi bima, ni yang tu dah biru buli terlalu lensi badi de. Hari biru buli apa malay, English bahasa ni cara rabu jeda bare. Hari kata karo, within me and around me is the fullness of power, love and wisdom ni. Cenok apa aku hari kata jang mejiro apa aga. Cenok ini kuri malakau, cenok ini pepe limalakau. Ni dah dia, di ni dia ni. Tadi dia mian pinya suah si bidi kahalu, di bayar le. Hari lu cenok ku sembi abu bare. Hari biru ni mah. Tu boleh buat hasil dia. Pihak sosial ini leh si, pihak pelikar lomji di terhad apa le. Tu sejak beri di guru bayar kahma, biasa lagi matamu. Pihak abang ni di turah le, kerja ini ni leh matamu terhad le. Tapi apa ka, tadah logo di dan sara mubeh ni. Amnya tu sabi laga tadah logo dapat ni dia apa le. Takari amale kalau bayar cebi rumah, hari bayar gu, thamai bubu mahu sam bi rumah, hari bayar boga ngan biaya jago, tapi selalu nepe sara apa le. Apa mah ngan biaya jago terhad le, belingi belingi si ni dia le. Tiup ibu bapa lari, semuanya macam si, pengen bi buri leh si dia. Tapi yang si dia buri leh si ni dia. Tiup buri gua kelabu hembu bune jonobi sahaja untuk bare. Apa jadi tu siaga selain mana yomri dipje bare. Enam ni adu cenderung negas ni tuin, tenyen di tu siaga tu relu mudi ke buba. Apa ni tadi heli ada muka, ngacau yunye cete, tiga kelahan hembu bare. Tiup cebu adu ajau dengu lulu bi, kangu yang ajau diwe thali si dia. Tiup tiga kelahan cete akama, masalah gua tu ni jeje jeje tunggu dia. Apa tu nene masalah sendi ka, apa time mah? Siapa tu jeda, nene si ngajeda, senui nasi ngajeda, tejabu ngajeda, penada ngajeda, mohon cawjeda, pala tu jeda, ngiyudimu ngajeda, cedum biaja ngajeda, ngiyugang naja kueda, lini naja kueda. Apa ada apa cuitai masalah biasi di gua bi, tanah semua thaulu pelini nene tehada de, tapi apa kat mesra lekama, henu gelari sahulu, steel mangli nene tebi sahade de. Tapi juga kalau seri juga bijak deh. Tiap juga gua pengetahu aduh. Tahu bangsaan seri juga keliru lomle si barai. Lebih juga bi sahari gua tahu dia khamale. Adi juga keliru be tahu li si barai. Tiap juga keliru adi bangli gua sendiri biang le ang tak cuit hati deh. Tersebut juga gua je luri khamale. Lain lain juga lomle si barai. Adi seri le bangli ne khamuli si deh. Bi adi tu gua ni dah buwi subi deh. Cenam ane bawa mian zaman dikeh dole. Aba atme sahari khamah cuit bagane sahari gua. Tercih khamah mami ibu bapa. Aba iye gua lomzua cai deh.
Taja mula ni ane sihir orang webi, sihir bu mati tarat de. Teka macam apa? Apa? Sihir itu ada sima bu bulalu, mi bulo, apa aga? Nenek tahu yang bu dekwa, mian mian tahu yang bu jemian lo. Taja sihir itu ada ka, masuk subu mata wabu. Tahu yang tua lebih tahu biar lebih pi bu de. Apa? Jinu jangan le tahu le si de, tu tahu le jinu kaya ka lonsua ti de. Jinu jangan pegang le jizi aga lang ti bar de. Jinu jangan le biar lo mi di kama mata bu. Jinu aku kurang jure, jure kama lebih asing, kundi lo lang teh biru mac jure. Jinu itu ada kama kongsa lebih jauh le. Lepas muiya di kabi mah, jinu itu terdah de. Tu ya jinu jangan asing tapi, tahu jenis web jenis terdah de. Takut dari tahu kunya lu tahu ciri kama le, syarikat orang suai tua bar de. Abah aku menisar de luriga, segera jadi lu terima jare. Aman sesiaga lu abah aku, siaran tu mampir bar de. Siaran tahu ya malay be, kongsa siaran sih web itu terdah de. Abah jadi siaran sih ka, English media yang dua bar sih siaran tahu sih mampir bar de. Abah auto ku sauli saunda masih bu, masa mampir lu saun le kama le. Perikalu korang dengarlah auto abjagli udah sauli si bar. Lonji udah mian bosen eh, pahmi udah sura masih labau. Takama apa ka, naya yang pahmi tu teh udah. Ari kama kau ini anak gua udah. Nak dalu korang lazy gua sih de. Shubne anak gua sih de. Pahmi udah lari lobi lobi susung stand jaja gua biane. Ni masa kah biar kama midi kama English lalu niya bi biar lalu macam apa? Toto le melu ada macam na English kah biar biar sini. Si kah bagong tenggurai jaja biar jangan gua. Aku boleh tuh sih ari. Sebenarnya leh lekak kau bi, tetapi ia pihak lisi de. Toto leh tugas sebenarnya asih tarai, nak kami tarai, mesti mula tarai. Lebih naik pada esok ramai sibuk, sebenarnya naik kuda cerita de. Mabah mabih lupa hari kau di malay, tangguh mah seni sibi. Nampak ni ya mah premier ini utara. Every kami lalu siang lebih naik kuda lisi de. Ijo itu ada dalu yang jadi ingtasiku, siunya bilu bi, lesu bi wosene. Panca bilu mula bolisi de, melayan hancur lu kau leh lekak u, tu ia bebel mah asen bi, so tarai de. Ini kalau lalu ini juga canggah juga, asal tu punya bosan hari. Nampak macam tuan ni lari kalau abdi, abah ni nanti pun ini boleh sura guna tu ibu ibu. Cepat mana lu korang raba pernah ku, allah ni dah bawa. Abah si aji suruh orang sihir buat tu, si aji dikau suruh macam sihir buat tu ku, ni nanti dah sura lelai pasu le. Pasu dia akan malay be, sahaja be biro mah, adi si aji dikau sih mami, canggah keluar dia. Abah ngaji kakak, pandu pandu biar aku cuci tu je bawa, terus le ada jila dia akan mah, kesal elu matu ibu bapa. Jema ye tu, allah mian le huan yu sura lejengangu, pilu leisi bar. Di lejengang a accha selija si de. Nampati, sheu sura allah guhlu abi leisha hambi bar. Nakah pilu bar. Allah tu allah biangje mepi bar. Nampati, engu ya tu akar kagu pun yar. Mocho ni bi pi de tu, lata ni bi pi de. Laya abri maga ni bi, ikan tu jemi bagu cian de. Huan yu kalau sura seksu tu bar. Nampatu, tu ye kui mujemi ya bane engu guh jau ni ya bama lasu bi, laya guh lim jede. Nampali. Tiada cuma tak kuyau lah ni, tuh tak kuyau mana aku lain punya kau cahaya de, tak kuyau tuh biru aje. Nampak ngah, lambi cila de, kata kuyau mau punya, cahaya ni dia tu dia aje. Tajam wajib aku lain yang aku jubi, cahaya aku lambi biar lagi aje. Nampak cah, jalur jis jauh lah biru wajib aku subuh cemau ni, wajib aku jalur jis aku don't hope biar aje. Nampak kau ni, air nama jalur jis aku down mampu tu ingu tu aje. Jalur jis esok masa sabu ni sini raja, jalur jis aku mau tu ya bu. Tajam wajib aku sabu ni lain, siapa biru mak kuyau cahaya de. Nampak si. Erika awak susu ni ni ada ni cara cak, tu cami yang mian ni kak melalui bahu pun biji de. Tu macam ni, tu cami ngu telai macam apa? Air lu telai, tu cami ngah muka awak lebih lima, dia lu lalai, alam ngamuk kau me. Tahu cak, erika cami yang mian ni china sibu, memang dia letu de. Nampak ku biri kak ingu biar lari, ing yau de kak nampu bahu lari mi biu de. Nampak sen, tu tu letu dia muka muiau sen lari tu, muiau ku pun biu yang biar lari de. Sate, tahu cak melalui cang biru ma, air lu mian lalu. Wanita itu melayari atau esok itu bi terasi leh. Nampak sendiri, lainnya bi pengen itu bi jauh lara jang cilek do. Wami tanggung apa pengen luni tanggung tu yari atau hari tanggung u, jadi mian dua u doncah lai de. Nampak sendiri, mian dua ngah jadi siuni sema suri atau kami esok suri bi kalai de. Nampak sendiri, thaja elaku jadi siuni masuk u, toto le mumi nje ku bijang u ne. Tjamin si suma suri atau bijang bi sedu bi yari. Tilo sema sa lezin lezin ambil u ya bar. Di lejeng anggo alam yang ada orang itu lejeng anggo khobar eh, abah hari lejeng anggo memang jilul isi de, abah tak hati yang kelain kangang ngapi dah susah, budi hingga bubu guguran cede, pihak yang anggo masih de tu ye depan itu pelu cuy mui bar eh, adro cuy mui ini hari depan itu biar biar isi de, abah pung biar jenggul lelong sama wadana apa bar eh, abah ngaji yang kangang lelong sama sahre lelong hari mah bawa ngaji, dia jauh yang hari gula sekarang sambil biar biar isi de, abah mang ngaji yang kangang Lungnya bawa sejauh lelai mesti dah sihir, mengelir itu sihir jangan uli dikunyah. Di mengelir yang umiuga sekolah melayu ini, mesti dah buang uli sihir.
Lirang kan suruh juga mengeli pihjang uli, tiguin jaga pihamare. Jadi abang ni dulu ni bang mian suruh ni kebi, abah jang udih di mian suruh ini mian dah ba. Toto le abah lagi nak hoga de hoga de jang yari, hoga ni lubuk guli guro, sayi lu madan demi, finally dua lu, di finally gule, cendera jadi lu macam tebi, tengsi thake de. Jadi ni mas sabat dulu lagu, ajau tempia merule, akhir thare. Thaja, papi ala jadi lagu nak utuduga, jadi ayu nyakli ne, lawa tak sanji masih ba. Jadi saya siapa benda kaya, hobi aja, atau jom niat apa jauh, wongkan ya bami. Ani kau tu, ayu nyakli, abah itu menje. Abah ni bodoroji tunggu jauh. Tapi mah abah si mah lakukan ibu tu, ubi yau tamian ni bodoroji tunggu yausi lah. Terus abah ni tu yang tuju. Morning lu, ingli bahasa ni nusade. Abah kalau biar lebi nusalai de. Ari no abah kalau niat angin biri. Terus kalau niat angin, yari kah mati atau duga. Siapa si mah lakukan mimian jenuh bah. Cerunya naga gudi jenuh, lakukan mimian jenuh. Cerunya mereka mai ke. Cewa nyabaga pokuga intrude, cewa bebaga pokuga ro Paul de, adlu sure. Potro jiru ye nemerika England nemeribe, pemalu mesi bulalu abaga miro, maike suduga. Pema potro bebya, pema nama si rabo. Cewa maike sure lu ye pema nama garo Mickey lare. Paul ye nama garo Paulu de, Andrew ye nama garo Andrew de, erika abaga. Tariga England ada gugup memamu piutara belu sure, diro potro Mickey laga. Mana kemia? Cewa ro lautara mabu. Yuran dah lakukan apa lu? Pih barai. Air nama lu apa ka? Kain ini jangan mampu keli gusubi. Terus yang lepas apa ka? Ye jauh ni gusus siri. Permaisuri sesi kena duga. Putro Indri web pih barai. Apa ka tu ye lewe ber lantai ka? Ni yang tani ni lantai uli gusap jaya inga. Hari emas dali ye nama karo. Rohit ane. Ero putro je sesi inga tapi makamu. Tu ye ambil deh jadi. Maten ye mila ambil deh li melu suro. Putro je Indri ka. Very good lu ayah wana biore. Tajam lu apa ka? Tapi melu horaku babilu very good lupa teru. Biarlah bi miro bodro Indriga. Eh, ane mah nara si bawaan leni ada desa. Mila mimi memang tidur ada kaum mana biar lupa pilih. Di naro tu dia lejatuga bodro boluga. Bodro boluga lawaku pilih biar. Amali, cewa belu di memang biar nampulu sure. Abaga bolu lekanaku tiga zaman sesiri. Di naro bolu I hari lekle tiga amma dalika ado tujuare. Tu ya biar nama jalalu kore. Eri amma dah panjanga. Abu dan beli jenari mian-mian soa, pasang jari melu popiare kue. Hari lalu je masih dia mada ligale, aduh aku tuju jari. Jauh lebih nyama dewi galu kore, mada be. Aje je tu dia kau wisa mali melu sure. Na mada lir ku garo, pretty lu kore, mada be. Kore wisa bi bintu ya bau tua melu popiare ni dulu suro, pudro poluga. Great lu, wanda ayah ohede. Nasun lekna asih dikhanya juga pudro miki la be cipare. Abaga miki la lekna udih jadu cishu bi. Lawabi ni nyabe lekle ye asoh sema. Mata senyawa ini tu kaya, sebab aku lima aku tu ia biamare. Dia kata apa? Hami kila, nasuma kami aga lakukan apa mah? Baru kami aga tujuan esia jipsi tua magu. Biro lawai pun maga le, kobra asure lenyang bare. Hari lenyang aro, aja pinja kau si liro, tenan bibi kau pelu, lele ni aro, emak dah pelu, halai baru le. Bodro tu muka abasi aga lakukan apa jadi aro, pihon wan miao suane biang tua jare. Teruk aga biung le miao masih le, poni jang le jang mah, mide ni ten jah duri ba. Poni jangan ulan ni jah rescue malu korai korai kalu mudi awak, terus tahu ni kemien apa ni? Rescue maga bodro tahu guh ni mah, bodro aji tahu guh yezir es garu biojen ni, cewa ni mudi awak bahar dure, perma kebasa makro kata ni mah hamu tane, tu dekang ni mah cewa sayi anjur long pikir ni, eli sayi anjur guh pahjiro, tu ni tu siya tu deja jiru utui thare, siapa nama ibu deh cebal ni, tu siya tu deja kali, kenarai mah jadi kalu songshabi, tu kali TV yoga ni songshabi. Ari apa dah mibunga jualan tema tahun ini deh. Tapi bila jualan nama ini korang kamu bu, lakukan apa deh korang ha? Ari apa dah yang nanti mibunga jualan apa muda mu, jualan ari ni aku mahu tuan mu. Tapi ia beli dia awak ni bawa masih deh, ini ari masih deh. Jual di dalam apa bu, tunggu sahaja melu masih bu. Tapi ari mibung sih ni aku tuan ini lugu siapa ini dah, mesti ke bu. Sangsa tuan ini rumah pinah mu, masih sih ari lugu lujan dan jenah tu, tiada temari sih tu, tadah na biu jenah tu gube biu jenah. Di jangan lain ni. Udara jadi tunggu aku cakap lila re, cakap ya yang nama ibu aku, pentingnya luaris sura aku cakap sampai siap bibi, thajau ini terenjo labi ni mame, eri ibu aku bodoh jadi tunggu aku bila me, alu so bila malang so hau nani re, sayi nyuji re aku bila de, bodoh jadi tunggu kali sayi nyuji aku pun jila do, adui ma himona orang nyuji aku cikami suai thare, yang nama ibu aku cakap tu ya re, ibu aku yang song cethare, thoru thare ni ama senyam mimiu cethare, nenthu thare ni ama piu yang ne abjanu yang ni cethare. Cawangan yang lima senyawa ni, senyawa ni cerita ni. Mereka itu dah sila ni yang lima ninyawa ni cerita ni. Pudra jadi tunggu aku. Mereka mengapa bila nak lonsama, wanita wanita pilih ni jari. Pudra jadi mikir lagi.
himunaku dapu suraga ni bobi baga ni pudang utwa pudang ni himunaku dapu mabe himunaku yaulu bidibu oldena daunze usha ume ari daunze gani mibian ku senyama mibian maga luda salau yang sainye luyan yule shidre chatene chindi ebi alon agang biroma aswe chone kanaya miguri le shire sube sonza ganga ari niya jama yauma yena bjezili potare niya ga oldena daunzen so chao daunzu li lema shidre ari chao daunzu li gu mibu manshenga Pelajar di wilayah mana berita? Jauh orang kena lompat bayar yang hari ni ayah lima belu sura. Di mana terus tunggu kah kita buat apa? Pada ya pada jangan lulusi mah lukan jari. Ader lukan amat dia guna hujan dengan lazim lukan ya jari. Tiada kah naga kencing mah guna lula jang. Lekan asyik main dengan si mah lekan ambil buat sombia bi. Tunggu ada yang guna senar jari apa deh? Lekan awak jari jari dia kah mah biung lima guh pihon dua jari. Sekini dia pengin jang mah esal ni jalu kita buat sasa ya biasa jari. Ader biasa mah. Changu majakana layau de, ye ya si tu uzi kabi, calon biu tanah dale, lisennya webu juzah jare. Nausono lisennya kain sanggung u, webu ya si tuare. Thajang bodro tau ma, calon biu tanah dale, ya tuah bipe bare. Biar kan diga takaya de, tapi webu temyang dale si web jare. Di temyang a, tuah bipe tholu kholu ya dulu, nau ma le luah tuah teh dara jang, luah bipe le dong biu ya bare. Temyang lagi teh ma tanah emyang bare, atwe kilian yang bipe le dong biu nene. Temyang yoga cilai dia kama, atwe ma ngamya bu atwe. Kami aja USA memilih, kami ada mata sembuh juru cang le bapa le. Kami orang ni tadi ayah bima, lembih bapu aduh. Kami orang adili dale bapa le. Terus buat hatu ibu aduh, hatu ibu jatuh le terdongsi le bapa le. Terus tahu kali lo biasa ni sendiri. Terus ko yang ada nyom ibu pegi le, Rash Kumar suri korak apa juga. Ni bapa juga tu ya demi ni lemak kampi lu, ni bapa ko biasa bapa biasa le. Di bodoh jadi tahu ka, pasal ni sekarang ni bi, SS bapa suri demo jenis ini lay balu, kalau kerana mu fana sekarang mah senyar le. Kalau kerana mih thane Ini abi mian bayang gulai babi, hari kali sen ni babi dengu, nengah gulai melulu, hujan barori. Ni babi dengu jauh dekah mana ni babi ye lama jine, lama ni bayu cewi ne lantik gua tua jare. Hari lantik gua jauh dekah, Rash Kumar engu mian sengseno, keliga sah di barori. Abi jang sudo, di Rash Kumar sura gua dekah puji ka, hari mian malu di mian le, beri lekna siapa pelu babi. Bodoh tau nga, Rash Kumar engu sengseno mian jauh si tua le. Rash Kumar engu matu jare lekna bung mian mian gua mian bantuin cecut teraku tu jare. Rash Kumar Poji ka Pudro Tungu Mieno Aya Wanda Si Juri. Taabi. Tuye Tami Gu Lewe Pudro Tungu Teku Ma Pite Achao. Eya Niya Sato Ka Salu. Lule Dimshi Sangye Dwaabu Ma Jare. Tami Pite Ma Ya Ka Le Paake Maare Atae. En Bima Shire Asao Ma Pudro Tungu Atwe. Eya Tungu Bien Senpite. Eri Nao Duru Ka Tatalo Sara Pite. Tatalo Henle Aare Gu. Turu Sanzan Chabyo Bi Pudro Rugu. Chabyo Jumui Baare. Turu Tungu Ka Ongnu Ne Nabi Chate. Piaja si pihon hingga tuh tapi neta jari. Moga mungkin bi cengi sasa tau de moga tau hingga aku le tuh keruan tuh jari. Kau ni ngaco aku nuanu ne curi tadi zaku le keruan tuh jari. Bodoh tau gak mesra piha mui pahre. Lama ni damo ingin tau gua yau biro ma pumio jari. Yang ni zat mesra tau biro kamale bodoh tau gak nyasa masalah jau. Maya gak tau kadi piyi neta di piyi. Teme zat di piyi. Salah aku si mami rumah tai cuci pahre. Tiada jauh biro langsung na tangkau ni, siang korang kah bumi ni gule na tang diri, thajang bodro mikilaga. Maya kah bermas kahku ajaan na pura dah belu cimono Maya kah. Cuma kah bermas biung ni mewah mui dah, adi mah cira, adi mah senang na, senang ambil mah pihak tigo buta ni lupa ni. Bodro tunggu kah terlalu adi iman di tangan bi, bukan nengah gua kujar ni, bukan kah terus himunah gua terjar ni, adi kah terus all day na tangku kakek bermasuan ni kita jar ni. Jadi nengah kisah biro na lambi adui agunyi ni. All day na dangsa ko tui jare. Ayy dangsa ko ma tui mima. A nyo ma jide na gu bao baare. Toji ma hao ye ane gu a chay ne ka gu ya di de. Taabi ludaasa haan shi de. Chate de kao ye yamu jingu le. Pudro mi ke lai chalo mitna ne. Phi shiya ba di de. Lan shi kaan ludaasa lu yandu ye jangu le. Pudro eindru ye daipa wantam yao ne. A chay ne ku gan phi shiya ya de. Taabi ma all day na dangsa ko yao de ka maro. Chana bji siri thare ni ya ne. Taibi ma huila jang di ya de ka. Aru da la jare. Dilo ada nizin ya dwe ma be. Luyan itu agak tebini boga kongsiin laja lu, bodoh tu orang ku miari ni cemye pansi biru ma, curi tu orang ka, cakap orang alam si ni aku kosong tua bi, tapi aku dalam orang si ma kue bi cung orang tabar lor de, bodoh mikir laga asal luyan ku, calon biru ni nebi tabi, cakap orang ku calon biru, acah cakap orang dalam tebogan tabi, abah si gan aku lain miao jide, di lor jide ka dia di bi miao de aje ma, bodoh bolu ka, atau jide aku cang biru ma, siap labar lor de, oh bolu, mana lor labi gulu biru lor, bolu ka, tapi aku bukan apa. Dulu ni ama bermas kah biar dia ludi aku ibu melu ibu, cakup macam ia suami, mana suami cakup datang mah? Ini cuma puji dia yang jauh lari.
ตั้งอาศัยเราสิบีเจ้าก็ตัวกูเล่นจีบีรอตัวเจ้ากูเลยตารวจีเดพามาไม่ปูเนื้อลูกเบียวบีเล่นทำมีสาวนี่เนื้อลูกยังกูบลูโลเลยเดมดีบูอันนี้งาดีเอ๋ยเบียวตัวเลยอันนี้ข้าจารมาเจ้ากูจีด้าเลยจูดีกูตุพีบีละอันนี้ข้ามาเจ้าก็อภัยเจ้าต้องเงยเงี้ยเลยอากูลูกเป็นพันบีเลยเก็บบ้าอุ้งลูกเบียวเลยเดอะไรปุ๋ยอะที่มาตารวจีเดเกจเนื้อลูกได้ของเกลูมีเอาไม่รู้เรื่องอะไรเนื้อเรื่องสุดเรื่องของอะลุงกูอากูตุมีอะไรก่อนที
ကအဲ့ဒီဘုကိုခံရလိမ့်မယ်ဘယ်တတ်နိုင်မလဲကံတရားဆိုတာကကိုဆိုင်တဲ့အပင်ကအသီးကိုကိုကူးစားရတာပဲကွာတခုတော့ရှိတယ်မင်းရဲ့တငယ်ချင်းမိခင်လာကတော့အဆောင်လူရန်ကိုသူ့ရဲ့ခြောက်လုံးမှုသနဲ့ပြတ်သက်ပြီးလွတ်သွားပြီမင်းတို့ကိုစိတ်ပူလို့ဟိုအမြင့်ဆုံးတောင်ပေါ်တက်ပြီးကြီးချင်းကြီးနေလိမ့်မယ်လို့ပြောတာ ਨੇ မင်းရှိတဲ့ကြောင်တော်စီကိုကြည့်လိုက်တော့ငါ့ကိုခဲ့တဲ့အဖိုးကြီးကငါ့လက်ကိုဖမ်းဆွဲထားပြီးမပြေးနိုင်ဘူးကွာမင်းတို့လာရင်ကိစ္စကရတနာပစ္စည်းရှာဖို့ကိစ္စမလားအေးပျော်နေတဲ့လူရရဲ့ခါကဓာတ်ကိုဖြုတ်ပြီးဟိုနေရာကိုတူးပစ္စည်းတွေရလိမ့်မယ်လို့ပြောတယ်အဲ့တော့ငါကအဖအကြီးအဲ့လိုတူးနေတော့ဒီလူရိုင်းနိုးသွားကျွန်တော်တိမ်မာဖို့လို့ပြောတော့အဖိုးကြီးကအဲ့ဒီလူရိုင်းကနောက်နေဒီချိန်ကျမှအေးရကနိုးမှာစေးလေးတူးစမ်းပါကွာတခြားလူရိုင်းတွေမလောင်တူးငါကစီးချထားတယ်စေးလေးသာလှုပ်စမ်းပါအဲ့လိုဆိုတာနဲ့ငါလဲအေးပျော်နေတဲ့လူရိုင်းကခါကဓာတ်ကိုဖြုတ်ပြီးမြေကြီးကိုတူးဆွားကြည့်တာစစ်သားတို့ယူနီဖောင်းထည့်တဲ့တန်တရာကြီးတလုံးပေါ်လာတယ်အဲ့ဒီတန်တရာပေါ်မှာကပစ္စည်းကိုမြုပ်ခဲ့တဲ့ခေါရကားစစ်သားရဲ့ကိုပိုင်အမှတ်နဲ့နာမည်ရေးထားတာကိုတွေ့ရတယ်ဒါနဲ့ငါလဲခတ်ထားတဲ့တောကလောက်ကိုကြောက်တုံးနဲ့ထုပြီးဖြက်စီးပြတာတဲတာကိုဖွင့်တော့ပလဲတွေကိုတွေးလိုက်ရတယ်။တဲတာတွေကဘတ်တူအိတ်ကိုယူပြီးအဲ့ဒီပလဲတွေကိုထည့်ထမ်းလိုက်တဲ့အချိန်မှာပဲအဖိုးကြီးကဖြစ်တဲ့ဒီနေ့ဟိုကြောက်တော်မို့ကိုရောက်အောင်တက်အဲ့ဒီမှာမင်းတငယ်ချင်းမိခီလာကိုတွေ့ရလိမ့်မယ်လို့ပြောတယ်။ငါလည်းမင်းစီကိုလာကန်ဒီမှာအဖိုးကြီးကိုအဖစီးချတာသိကောင်းတာပဲနော်။လူရန်ကောင်တွေတယောက်တလေမှပေါ်မလာတော့ဘူး။ဘယ်ကတာနဲ့ချတယ်လဲလို့မေးလိုက်တော့အဖိုးကြီးကမင်းကလည်းအတော်ဆက်ဆုတဲ့ကောင်ပဲ။တခြားကတာဟိုယူလားကွာ။အောင်တရာရှိကွက်ဂါထာကိုကိုကောက်ကျွတ်ပြီးချထားတာလို့ပြောတယ်။အဲ့ဒီမှာငါကအဖိုးကြီးကိုနောက်နောက်ဘာနဲ့တွေ့ချင်းဘယ်မှာရှာမလဲလို့မေးတော့အဖိုးကြီးကငါကဝိဇ္ဇာကဝိဇ္ဇာမှလိမ့်စာမရှိဘူးအဲ့တော့တွေ့ချင်းအရန်သိတိကိုပတိမြမြစိတ်ပြီးကွာတဲ့ဘယ်လောက်စိတ်ရမလဲဆိုရင်ဗဇက်တဲကအမြုပ်ထွက်တဲ့တိစိတ်တဲ့အဲ့လိုပြောပြီးအဖိုးကြီးကလည်းလက်ထွက်သွားတယ်ငါလည်းအဖိုးကြီးထွက်သွားတဲ့ဘက်ကိုလှမ်းကြည့်လိုက်တော့အဖိုးကြီးကငါမျက်စိအောင်ပါပြီးပျောက်ချင်းမလားပျောက်သွားတယ်ကွာငါလည်းအဖိုးကြီးပျောက်သွားတယ်ဆိုရင်ပဲပလဲတွေထဲထားတဲ့အိတ်ကိုထမ်းပြီးတော့မှအခုလိုမင်းစီကိုရောက်လာတော့တာဗောလို့တငယ်ချင်းပြည့်သူမိခေလာကိုရှည်လျားစွာနဲ့ရှင်းပြတယ်ဘောလုံးကမိခလာနဲ့တွေ့ဆုံသွားပြီးတဲ့နောက်သူတို့နှစ်ဦးကမိတို့တွေထွန်ပြီးလူရိုင်းတွေဆူယုံဆူယုံလုံနေတဲ့ကြောက်ဆောင်အောက်ခြေကိုကြည့်လိုက်တော့သူတို့ရဲ့တငယ်ချင်းအင်တို့တွေကခါးစင်တင်ပြီးကြိုးကြည့်ထားတာတွေ့ရတယ်။မိခလာကစက်သုံးမှန်ပြောင်းအကူကြီးနဲ့အင်တို့တွေကိုလှမ်းပြီးကြည့်လိုက်တော့အင်တို့တွေကခါးစင်ပေါ်မှာအိမ်မောချနေပြီဖြစ်ပါတယ်။ဘောလုံးကအဲ့ဒီမှန်ပြောင်းကိုယူကြည့်ပြီးဟေးမိခလာအင်တို့တွေဆိုတဲ့ကောင်တော်တော်တတ်တည်ကောင်းတယ်ကွ။ဒေဘင်းနဲ့ဂျုံလာတော့မှအိတ်နိုင်တယ်ကွ။အဲ့လိုဆိုတော့မိခလာကရိုးရိုးအိတ်နေတော့မဟုတ်ဘူးကွ။လူရိုင်းတွေကဆေးတမီမျိုးတိုက်ထားလိမ့်မယ်။ဒီလိုပြန်ပြီးပြောပါတယ်အဲ့ဒီအချိန်မှာလူရိုင်းချိုးကခိုင်ဆောင်ထားတဲ့မိတို့တွေနဲ့အင်ဒရီရဲ့ကိုကိုလာပြီးမြိုက်တယ်။အင်ဒရီကတော်တော်မှမလုပ်ဘူး။ဒါကြောင့်ပေါ်လူကမိခီလာကြီးအင်ဒရီကိုမိတို့နဲ့မြိုက်နေပြီကွာ။ဒီကောင်ကတော့မလို့သေးဘူး။အခုနေငါတို့၆လုံးမျိုးနဲ့ဝင်ပြီးပြစ်ပြီးတော့မှခင်ရနိုင်မလားလို့မေးတယ်။စုံထဲမှာကကြီးစန်းက9000ပဲရှိတယ်ကွာ။လူရိုင်းကအထီးကအမကော100လောက်ရှိတယ်။တို့မနိုင်နိုင်ဘူး။လူရိုင်း9ယောက်သေးပြီးရင်တို့လည်းရောက်သွားမယ်လို့မိခီလာကပြန်ပြီးပြောတယ်။တိတ်မကြခင်မှာလူရိုင်းမတွေကဝါးကြီးတောက်တွေနဲ့ရေတွေတယ်လာပြီးအင်ဒရီရဲ့ခေါင်းကနေလောင်းချရေချိုးပြီးတယ်။မိခီလာကြီးလူရိုင်းမတွေကအင်တွေကိုရေချိုးပေးနေတယ်ကွလူရိုင်းမတွေကတော့စိတ်ကောင်းရှိပုံပဲပေါ်လူကအဲ့လိုဆိုတယ်ဒီနောက်မှာတော့လူရိုင်းမတွေကပြားတွေကိုယူပြီးအင်တွေရဲ့တကူလုံးကိုအကျူချမကြံဖွတ်တိုက်ပြီးပါတယ်အဲ့ဒီကပေါ်လူကမိခီလာကြီးဆက်ပြားမရှိလို့လူရိုင်းမတွေကပြားတွေနဲ့ကြီးချိုးပေးနေတယ်ကွလို့ဆိုတယ်အဲ့တော့မိခီလာကအကောင်းလို့တာမဟုတ်ဘူးဟိငါတို့ငါးချက်တဲ့အခါမှာတန့်ရှင်းအောင်အကြီးထိုးတယ်လို့ပဲပြားနဲ့ပို့ပြီးတော့မှရေစည်းတယ်လို့လုပ်တာတို့ကအင်တွေကိုတော့မီးရှို့ပြီးဖယ်စားကြလိမ့်မယ်ထင်တယ်ငါကတော့ကဲလဲမကဲနိုင်ဘူးကြည်လဲမကြည့်ရဘူးကဒီကအမြန်ဆုံးသွားတာကောင်းမယ်လို့မိခီလာကပြောတယ်ဘောလူကလည်းသဘောတူပါတယ်သူတို့နှစ်ဦးကပလဲတို့ကိုခွဲထမ်းပြီးအော်ဒီနာတောင်ဆွေကဟိမွန်နာတောင်တန်းအဲဒီကနေတဆင့်ဘူတန်းပြီးဘူတန်းကတဆင့်ဒီဘောကိုခီးဆက်ခဲ့ကြတယ်ဒီဘောကိုရောက်တော့လမနီကိုသွားတဲ့လမ်းထိပ်ကခေါရကလက္ခဏာဗေဒင်စီယာရက်ကူမအင်ကိုဝင်ကြတယ်အဲဒီအင်ကိုရောက်တော့သူတို့ရဲ့ဇလန်းစုံကိုသားဖနှစ်ဦးကိုပြောပြကြတယ်အဲဒါလိုပြောပြပြီးရလာတဲ့ပလဲတွေကိုလေးပုံပုံပြီးတော့မှဘောလူကတပုံမိခီလာကတပုံလူရန်ကြီးရဲ့လက်မှာအသက်ဆုံးမသွားတဲ့အင်ဒရီအတွက်တပုံအဘိုးကြီးရက်ကူမနဲ့သမီးပြည့်သူမူယာတို့အတွက်တပုံလေးပုံပုံတယ်သို့တော်လည်းမိခင်လာကသူရတဲ့အဘုံကိုမယူဘဲနဲ့မာယာကိုပေးတယ်ဒါကြောင့်ဖခင်ပြည့်သူကရက်ကူမကတပုံမာယာကတပုံဖြစ်သွားပါလေဒါအပြင်တေဆုံးသွားတဲ့အင်ဒရီအတွက်တပုံကိုလည်းသူတို့သားဖကိုပဲအပြီးပြတ်လှူဒန်းလိုက်တယ်သူတို့သားဖကလည်းရလာတဲ့ပလေးတွေနဲ့တလုံးတလေးကိုမှမယူလိုချောင်းမြေပေါက်ကြီးငယ်ကြသည့်တန်းငိုယူတောင်းပန်တဲ့အတွက်ပလေးအလုံးကိုပေါ်လွေလက်ကိုအပ်လိုက်ကြတယ်ပေါ်လူကပလေးတရားရှင်လုံးကိုပရီးလုပ်ပြီးတော့မှ
Aduh cengah sabi orang tadi sudah kata aku dah, asal tapi yang beri saya ni dulu. Tahun yang baru ni mah bolu ga emar ku mienye. Aduh emar mah tu ye ada ku kekere abah sudah puji jauh labi. Hei bolu, pelajar ku beri lobi saya dah teh. Si awak ajar ni tanah ku beri lobi saya dah ga. Po biro mah kau ni gua. Aduh beri ni mah emar biji ni lupa ku lebi. Tanah ni cendol beri ku tanah kami biro mah. Orang ku asam biasa sebi. Aduh beri saya ngah memang cendol cawang ya ku. Saya dekat ni le saya ku, besar ni le biawa ni gua. Aduh kama aduh luka aduh emar dah, emar mah balio. Siapa yang ni dah main dengan jenis baru itu, main biasa jenis baru lu yang apa? Ada pelik itu siapa biro? Ni pon eh India sendiri dah ni amat serius ni. Ada zaman ciri gelap pun eh, mui beri zain sih. Ada mata anda beri gong lu biro, main lepas mah sweat habis biro. Ada anda beri sih gua. Biro main yang lewe ber, lepas je asong asema. Tiwi kah suri lelajang amat dalih ku baru. Main yang ada amat dalih jauh ni mah, caya babu ku pilih me. Jusa zaman baru yang lu suri. Baru kali ayah kah lenu tua biro mah, mikir aku tu ye ima ku biar biar eh. Ini nak balu kan mikir lagu, arah mikir lagi, ngaruh nama saya tu juga. Hari pelari yang kita dah nampu me, luaran aku luar meja, tiada ada orang ni ini itu le, amnya bebui me. Eh raja aku kerja siaji rush kuma gua, tapi biar tu maya gua, tengah je mikir lagu ngan usah de. Mana soal ngaruh kita bawa, tadi dah lihat macam apa orang gua cina melu subi, pelari aji gua cemik terbawa baru le. Balu masih dorang kah ma apuji rush kuma kan mikir lagu, mengapa balu masih gua terlalu mire. Tiada mikir lagi. Palu ya memang mesti bawa Rashkuma elu piro Rashkuma ga. Ngama tadimi sulu Maya dia obesi dia. Ngaya pinjam amu ibu piro le tuga majunemu. Elo main tenjeni di pisi, main tenjeni di pisi. Ngaya pinjam amu ibu lakhan ni ni. Pin lakhan apa pinjam aku tenjam eh. Elo ngaku aji je kuni lay dabe. Elo melawan ngaya pinjam dia. Ngati resi ku bawa lagi melu piro mikir lagi. Cusa bi tema melu kiri bilai ari. Mikir la Rashkuma iman ibiru ma pinjam tenjuk eh. Adalah ni tanya, aching ala atau cara kama. Ojen dah, ojen di, cujen dah, cujen di, sudah segala tanya. Mikirannya Maya ru, ni tuan cara. Aika Maya apa yang Rashkuma ka? Cujen ni na betul boleh dulu, tapi biar tu Maya ku. Bodoh lalu tu mikirannya lada timnya bilai baru le. Mikirannya ni bama ni tanya, beri lekana hobiyo le. Langsung makan di cara cak. Atana bibi ka kau desi luji lukaun dia. Lekana siapa mikirannya ku, terus ya time bibi ku pergi jabi. Terus ya mesuiri swimuri ku lekana pasi ke le. Taja mikirannya. Kebadi lakukan asyik aji tu upaya labar orang. Tuah dah nampi bingul leh biru mal lakukan hobi orang logo bilau de. Aku nato yau cili dami garo yuri apa. Adi dami garo suruh muri orang lakukan apa bibu yau cili dapce bale. Tiro yau cili nizi mabe miki laga. Tiro bodoh atau upaya biaga de upaya digu. Engle badan aji tapi abasi gu bibu ke dapce bale. Aman sese bodoh atau lakukan aji singa. Cenau nyakli ga abasi miau di babu. Miki laga sabu le khamar. Cenau ga abasi gu yau nizi dapce bale. Miki laga yuri aga desin. Tiup bi Junia ni ku tua umur lu tiar eh, Junia ni kata sih Shangri La ku kisah umur lu le tiar biar ni. Miki La sih kan nauta tiar eh sangat ro. Paulu ni terus ni tu dia ku Paulu ka pelajar lau sih asam biar biar de. Tiup biar malay pelajar ku, orang tadi mami biar apa de. Pelajar yang asyik tu dia ku Paulu ku pelajar bapa tu mahu, cakap bapa lu kau jari. Terus ya biar su jari ya Paulu ka, tadi mami ya tuar eh, caya bapa guru tiap tuar jauh, tiap jadul lau si bar eh. Orang tadi ku yesu jemie. Bulu bulu gu, emam emam le si dia lu le, macam mana? Cabu ke barai, suri cawang yari barai sabe, pih baru le. Ani kah hondo, ayu nyakli, abai temenja. Ilaga le emam ke emasih doh tu tu, lekna laya, mimian je. Tapi doh sauni nyari nyakor nai lau ma, abaga tu ye agama, bibo le telau ni milo ni sauto pan ni le. Ani sauga jomen ni ubu la jidare, tesra dibini suri, tesi miajang jidare sauga pih barai. Dia cemar kahwa gu ada dongse jo, lu ye tu yau si labio. Wenkuin biu bahkan ya, lu kuin down biu wenyau lari. Air dungai lelai mah, lepas itu dangan terlalu lepas lah barai. Di dungai ya, bau minyak shubina di kuasa entah tu bah. Akan awak matu ya shubina kuicho kiri. Akan ni kuyau dekam abah katu ya shiri de tengku matang bu nyombia lah inga. Tengku matang air lu berjaga biu lai de. Abah kat pelajar sahuku baby. Si gas sebab aku lambi tenai de. Air dungai ya abah tenai de sahui apungku lampelu. Tercaci lah dia. Tuah swega lari de dangan ku sebab aku tenah biu cepat barai. Abang kalau tu, susah bawa ulu sekarang sahro. Lengan itu ye lesehati rata aku pun lu. Adun aku kabiar aku sweat ubi. Adik kabiar aku abah aku lambi de. Cenon nama mau lama ni lu khobarai. Cenon kah engineer ada aku. Diploma lama jari di tengah bubarai. Aku cenon siang aji aku biar aku cenon jaga de. Diploma lama bahaya lu. Kabiar aku bilai barai. Hello Binga. Tengah ro engineer sekarang saya umar lu ini. Sabi yang tenang utai aku biro aming aje lama ba. Adik tenang utai engineer bukan nama asli de. Mereka boleh dengan yang agak jijik pun lepas cebar itu subi, tuga biar ni de.
အဲ့ဒီနောက်အိမ်ဆောင်ကပြားငယ်တခုကိုထုတ်ပြီးအဖကိုပြီးပြန်တယ်။ဒါကတော့ကျွန်တော်အခုလုံနေတဲ့မလွာကုန်းစက်ခေါင်းယုံကထုတ်ပြီးထားတဲ့အဲ့ဒီနေ့ဒီကပါပဲလူငယ်ကပြောပြန်တယ်။အဖကအဲ့ဒီလက်မှတ်တွေကိုကြည့်လို့နေစမ်းပါဦးမောင်လမ်းမြင့်ကကြုတ်ကိုအော်လက်မှတ်တွေပြပြီးတော့မှဘာပြောချင်တာတို့ထဲလိုပဲမေးလိုက်တယ်။အဲ့တော့မောင်လမ်းမြင့်ကကျွန်တော်ဆရာကြီးစီမှာလက္ခဏာဆက်ချင်လ
Abaga lese wede migli gu pun lai bi, man blu gu yulu. Malamia lawana pagu pian kai bi, lanjani gu sisi de, ey na malo. Ata lanjanga ato gu agao ni. Taja lakana siya diyao ni ne, ata shi melu hoa mawe. Piro ata lanjanga atuimba magale, ata gu lanjanga bali do. Ubiye sirga ka mashi bulu hoa ma bolu suro, malamia sotu ga. Wanda laida siya ji yelu biore. Piro na abaya mina gu sisi ji bi, piyo yi ni de. Ey na malo sali da kwen jubu kwen taong bi, malamia nga sigurateli gu tobi pa ni de. เสียใจกันเนี่ยฉันว่าสิ่งที่ก้าส่งต่อสิ่งที่ยิ่งสาเร็จเพราะโลกนี้เป็นแต่เด็กเจ้าหน้าที่กูเสี่ยวนซาบากันแล้วกันเนี่ยอะไรตัวมีอะไรดีที่ก้าบ้ากันที่เราไม่รู้มีเอร่ากันเนี่ยแล้วเจ้าหน้าที่นี่พวกเนี่ยใส่เนี่ยกว่าเนี่ยแล้วเจ้ากูยิ่งสิ่งไอ้เล็กน่าเชื่อสิ่งกูยิ่งเนี่ยเพราะโลกนี้บาร์เรลเลสเสี่ยวนซาเลยเนี่ยแล้วเจ้าพี่ชายเนาะสิ่งกูมีเนี่ยบุเลือดดีสันเนี่ยเพราะโลกนี้เป็นเด็กส่งนี่ตัว
ောင်းကလည်းဖြောင်းတန်းနေတယ်။ဒါကြောင့်တရေတစည်းဆိုတဲ့အချောင်းရကိုစိတ်ဝင်စားဖို့မပြောနဲ့။အဲ့ဒါတွေရှိတယ်ဆိုတာတော့မှယုံမဲ့လူမျိုးမဟုတ်ဘူးလို့ဆိုတော့မော်လာမြင့်ကကျေးဇူးတင်ပါတယ်ဆရာကြီး။အခုလို့ကျွန်တော်ကအချိန်မပြောကြီးလက္ခဏာကြည့်ပြီးတာ။ပြီးတော့ကျွန်တော်ကအခုမလွာကုန်းဆက်ယူမှတောင်းထမ်းဆောင်နေပါတယ်ခင်ဗျ။အခုအဲ့ဒီဘက်ကိုရောက်ရင်လေကျွန်တော်စီကိုဝင်ခဲ့ပါဆရာကြီး။တတိယတဲ့အင်ဂျင်နီယာဦးလာမြင့်လို့မင်းရပါတယ်လို့ပြောပြီးညံမူဇော်ကနှုံးသားကိုမေးလို့ပတ်စံရည်အတွင်းကငွေဆက်ကိုတစ်ယောက်ကိုထုတ်ပြီးအဘလောက်ကိုယူသေးစွာလှမ်းပြီးပေးလိုက်ပြီးတဲ့နောက်နှုတ်ဆက်ကပြန်သွားပါလေ။မာလာမြင့်ပြန်သွားပြီးအတန်ကြားမှာသူပေးခဲ့တဲ့ငွေဆက်ကိုမိရောက်အောင်မှကြည့်လိုက်ပြီးအဘကလွန်စွာမှအံ့ဩသွားတယ်။သူပေးခဲ့တဲ့ငွေဆက်ကကတွေးမိနေကြမြန်မာနိုင်ငံကငွေဆက်ကမျိုးမဟုတ်ပဲနဲ့ဒေါ်လာဆက်ကနဲ့ခက်စင်တူးတယ်။ငွေဆက်ကအစိမ်းရောက်အနက်ရောက်နေတဲ့အချိုးချာချာရိုက်နေထားတယ်။ငွေဆက်ကရဲ့အလဲကောင်တဲ့တဲမှာအရွေးကောင်းပုံကြီးတစ်ခုပါပါတယ်။အဲ့ဒီရွေးကောင်းအထက်မှာတော့ The Kingdom of Debt ဆိုတဲ့စာတန်းလေးကိုတွေ့ရတယ်။အဲ့ဒီစာတန်းထိပ်ပင်ကတင်မင်းနိုင်ငံလို့ထိပ်ပင်ရပါတော့တယ်။အထမပြပြတွေဖြစ်ပွားပြီးတလားလောက်ကြားတဲ့ကအဘကမိတ်ဆွေအောင်တူကိုရှာဖွေဖို့ဆက်စန်းဆိုတဲ့ရည်ဒေသကိုရောက်ရှိလာခဲ့တယ်။ဆက်စန်းကမလွာကုန်းဆက်ကောင်းဆိုင်ဝင်နဲ့တိတ်ပြီးမဝေးလာပါဘူး။အဘကသူရှာဖွေတဲ့မိတ်ဆွေကိုမတွေ့တဲ့အဆုံးမှာတော့သူစီမညာကြီးမို့ချုပ်လက္ခဏာလာပြီးမေးလို့ထူးဆန်းတဲ့ငွေဆက်ကိုတွေ့ရပြီးသွားတဲ့အင်ဂျင်နီယာမောင်လာမြင့်ကိုတွေ့ဖို့မြေတာဆက်ကောင်းဆိုင်ဝင်သွားခဲ့တယ်။အဲ့ဒီဆိုင်ရဲ့ဝင်းတကားကအစဉ်တစ်ပြင်ပိတ်ထားတတ်တယ်။ပြင်ပကလူတွေကိုအကျိုးကြောင့်မခိုင်လုံမင်းနဲ့ဆိုင်ရောက်တွင်ကိုဝင်ခွင့်မပြုပါဘူး။အဘကဝင်းတကားဆောင်ကိုအကျိုးကြောင့်ရှင်းပြပြီးဝင်ခွင့်တောင်းလို့ရခဲ့တယ်။အတွင်းကိုရောက်တော့ဆက်ယုံမှုနဲ့တွေ့ဆုံပြီးတတိယနဲ့အင်ဂျင်နီယာမောင်လမ်းမြင့်နဲ့တွေ့လို့ကြောင့်ပြောတော့ဆက်ယုံမှုကဆရာကိုကျွန်တော်သိပါတယ်ကျွန်တော်ဒီဆက်ယုံရောက်တာ9နှစ်ရှိပြီဆရာဆရာပြောတဲ့မောင်လမ်းမြင့်ဆိုတဲ့နာမည်ကအင်ဂျင်နီယာတဲမှာလည်းမရှိဘူးဆက်ယုံလုပ်သားတဲမှာလည်းမရှိဘူးလို့ဆိုတယ်အဲ့တော့အဘကဒီလိုပါဆက်ယုံမှုရေမောင်လမ်းမြင့်ပြောသွားတာက "तू आ ဒီမှာတာဝန်ကြတယ်"တဲ့တတိယနဲ့အင်ဂျင်နီယာမောင်လမ်းမြင့်လို့မင်းရတယ်တဲ့ဒါတော့ကျောက်ကဝင်ခဲ့တာပါလို့ဆိုတော့ဆက်ယုံမှုကဒီလိုလုပ်မယ်ဆရာကျွန်တော်တို့ဆက်ယုံမှာကရှီရိုလို့ခေါ်တဲ့မတ်ပွန်နေဆောင်ကြီးတို့ရှိတယ်အဲ့ဒီထဲမှာကဒီဆက်မှာလောက်တဲ့လူတွေရဲ့နာမည်တွေကိုဂွေးရာဇဝင်ကျောင်းတွေရောပြည့်စုံပါလေအလောက်ကထွက်သွားပြီဆိုရင်လည်းထွက်သွားပြီဆိုတဲ့အကြောင်းဒီဆောင်မှာဖော်ပြထားတတ်တယ်ပြောင်းသွားပြီဆိုရင်လည်းပြောင်းသွားပြီဆိုတဲ့အကြောင်းရေးသားဖော်ပြထားတာပေါ့ဒီနောက်မှာတော့ဆောင်ကြီးကိုယူလာပြီးစပွဲပုတ်ကိုတင်လို့တရွတ်ချင်းလှန်လို့ရှာဖွေတယ်အဲ့ဒီဆောင်မှာဂိုင်ကန်ရှင်ရဲ့ဓာတ်ပုံငယ်ကလေးတွေကတ်ထားပါလေအရံမောင်းမိမြရှိတယ်ဂိုလေးချင်းမိမြရှိတယ်သူရုပ်စုမိသီးအုပ်စုမှာပါဝင်တာကအစရေးတင်ဖော်ပြထားတယ်ဆေးရုံကဆောင်ရွက်ကိုတရွတ်ပြီးတရွတ်လှန်ပြီးရှာဖွေပေးတယ်တဏီယာကိုရောက်တော့အဘကဝမ်းသာအားရနဲ့တွေ့ပြီ၊သူပဲဆိုပြီးတော့မှဓာတ်ပုံကိုလက်ညှိုးနဲ့ထောက်ပြတယ်။ဆက်ယုံမှုကအဲ့ဒီဓာတ်ပုံရဲ့ဘေးကစာကိုဖတ်လို့ဟုတ်တယ်ဆရာနာမည်ကဦးလာမြင့်နဲ့တတိယနဲ့အင်ဂျင်နီယာလို့ဖော်ပြထားတယ်အရက်က9ပြီခွဲတဲ့ပေါလေးချင်းက120တဲ့သူရုပ်စုကဦးအုပ်စုတဲ့ဒါနဲ့နေပေါင်းဆရာရဲ့အင်ဂျင်နီယာဦးလာမြင့်ဆိုတာကဆရာစီကိုညာကြီးမို့ချုပ်လက္ခဏာလာကြည့်ခဲ့တာဘလောက်ကြာခဲ့ပလဲဒီလိုမျိုးတော့အဘကပြီးခဲ့တဲ့ဒီဇင်ဘာ26ရက်နေ့ညကပဲလို့ပြန်ပြီးဖြေတော့ဆက်ယုံမှုကမျက်လုံးပြူးသွားတယ်အဲ့ဒီနောက်ဘလို့ဖြစ်နေမှာလဲဆရာရေဟောဒီမှာကြည့်ဒီလူကလွန်ခဲ့တဲ့6နှစ်ကတည်းကမလွာကောင်းဘူရာနာမှာယထားကြည့်လို့တည်ဆုံသွားပြီဆရာကြီးအဲ့လိုဆိုပြီးစာအုပ်မှာတည်ဆုံသွားကြောင်းဖော်ပြထားတဲ့ကော်လံကိုထောက်ပြတယ်အဘကလည်းတရားစွမ်းနဲ့ဖတ်ရှုတယ်အဲ့ဒီနောက်အခုလိုဒုက္ခလာပေးရခြင်းအတွက်တောင်းပန်ကြောင်းပြောပြီးအင်းကိုပြန်လာခဲ့ပါတော့တယ်အဘရဲ့ခေါင်းထဲမှာတော့လွန်ခဲ့တဲ့6နှစ်ကတည်ဆုံသွားပြီးတဲ့အင်ဂျင်ယာကလေးတစ်ယောက်ကမိမိစီကိုအရောက်လိုက်လာပြီးလက္ခဏာကြည့်သွားတဲ့အကြောင်းအရာနဲ့သူပြီးသွားတဲ့သင်မင်းနိုင်ငံသုံးတရားရန်ငွေဆက်ကူလေးတရားရဲ့အကြောင်းအရာ
ပြည့်နှက်နေပါတော့တယ်ကြားရကောင်နဲ့ဂျာဘူးကဘူးတနေ့မှာတော့အသက်30ကျော်လောက်ရှိတဲ့လူတစ်ယောက်ကအဘစုလက္ခဏာမေးမြန်းဖို့အတွက်ရောက်ရှိလာတယ်သူ့ရဲ့ရုပ်ရည်ကရှေးခေတ်နာမည်ကြီးရုပ်ရှင်မင်းသားခင်မောင်ရင်းနဲ့လွန်စွာတူတယ်ဇမင်ကိုလည်းအလေကောင်းကခွဲထားတာကြောင့်ပူပြီးတူးပါတယ်အပေါ်ပိုင်းမှာဘလေးစားကိုအင်ဂျီကိုဝတ်ဆင်ပြီးမာဖလာပြောက်ကလေးကိုလက်ပြင်းပေါ်မှာတွဲလောင်းချထားတာဖြစ်တော့ရုပ်ရှင်မင်းသားခင်မောင်ရင်းဘောင်နေဇက်ကားမှာဘောင်နေအဖြစ်သေးဦးဆောင်ထားတဲ့ပုံနဲ့တတိယတဲ့တူနေပါတယ်တို့တို့ဘောင်နေတက်တဲ့ရွှေကမ်းမြက်မှတက်ထားတာဖြစ်လို့ဘောင်နေကိုယ်တိုင်လက္ခဏာလာရောက်မေးမြန်းနေလို့ပြောရမလို့ဖြစ်နေပါတယ်အဘကဒိုးသူကိုနေရာထိုင်ခင်းပေးပြီးတဲ့နောက်စူဆန်းပါအောင်လို့ဆိုလိုက်တော့အဲ့ဒီသူကကျွန်တော်နာမည်အောင်တင်ပါလို့ပြောပြီးသူ့ရဲ့အင်္ဂလိပ်မွေးတက်ကလေးကိုပါပြောပြတယ်ပြီးတဲ့အခါဘောင်နေကကျွန်တော်ဆရာစီမှာလက္ခဏာမေးချင်လို့ပါဆရာလို့ပြောတယ်ဒီတော့ဘာကအဲ့ဒီသူရဲ့လက်ဝါးနှစ်ဖက်ကိုဇပွဲပေါ်မှာပြန်ခိုင်းပြီးတေချာစွမ်းနဲ့ကြည့်ရှုဆက်စည်းတယ်အဲ့ဒါလို့ဆက်စည်းရမှာပရမဟုဆိုအချက်လေးချက်ကိုတွေ့ရတယ်နံပါတ်၁ချက်ကဂျိုးကုန်းနေကျပြန်ခြင်းပဲဖြစ်ပါတယ်နံပါတ်2ချက်ကလက်သက်ချက်ကလက်ညှိုးထက်ရှိနေတာကိုတွေ့ရတယ်။နံပါတ်3ချက်ကလဝပြင်းနူးညံ့ပြီးလက်ချောင်းတွေကနူးညံ့နေတာကိုတွေ့ရပါတယ်။နံပါတ်4ချက်ကတော့အောင်မြင်လမ်းကြောင်းတွေကျွန်းကျွန်းခံနေတာကိုတွေ့ရပါတယ်။ဒီအချက်4ချက်ပေါ်မှာမူတည်ပြီးတော့မှအဘကမောင်ဒီဟောဒီမှာတွေ့ရတဲ့အချက်4ချက်ကမောင်ရင်ကိုလောင်းကစားသမားလို့ဆွဆွဲရမှာပဲလို့ဆိုတော့မောင်နင်းကမကူမကန့်ကလေးပြုံးပြီးဆရာဟောတာမလွဲပါဘူးဆရာရေကျွန်တော်ကဖဲသမားပါ။ဒါပေမဲ့ကန်တိုက်ကစားတဲ့ဖဲသမားတော့မဟုတ်ဘူး။ဖဲလေရိုက်တဲ့ကြားဆရာရေကျွန်တော်တို့ဂျာလောကမှာလည်းကျွန်တော်ကနံပါတ်1ပဲဆရာဘူဆွဲတယ်ပေါ့ဒါကြောင့်ကျွန်တော်တို့လောကမှာကျွန်တော်ကိုဘူအောင်နေလို့ခေါ်ကြတယ်အဲ့လိုဆိုပြီးဘောင်နေဇက်ကားကဘောင်နေကြီးတယ်လို့ခနဲ့တဲ့ကြီးတန်ကလေးနဲ့ညင်ညင်ကလေးကြီးလိုက်ပါတယ်ဒီနောက်မှာဘာကအဲ့ဒီဘူအောင်တင်ရဲ့လက်ဝါးပြုံကိုထပ်မံဆက်စည်းပြန်တော့အတလန်ကျောင်းအတွင်းဘက်မှာရှိတဲ့အသက်ကူကလမ်းကြောင်းကိုအခြားလမ်းကြောင်းတစ်ခုကဖြတ်ပြီးချက်ချီကဖြစ်နေတာကိုတွေ့ရတယ်ဒါအပြင်တနင်္လာဂျိုကုံနဲ့ဂျာတာပရိဂျိုကုံကိုကြည့်တော့မုံမောင်နေတာကိုတွေ့ရတယ်နှလုံးလမ်းကြောင်းအဆုံးမှာဂျာဘူးတရံကိုလည်းတွေ့မြင်ရတယ်အဘကဒီချက်တွေကိုတွေးရှိပြီးတဲ့နောက်မောင်နှင်းကတတိကောင်းမှုမယ်အဲ့တော့ကိုယ်ကောက်ပြီးမဟောတော့ဘူးအဖြောင်ပဲဟောလိုက်မယ်အသက်ကလမ်းကြောင်းကိုလမ်းကြောင်းတစ်ခုကဖြတ်ပြီးချက်ချီကဖြစ်နေတာကသူတစ်ပါးတတ်လို့သိတတ်တယ်ပြီးတော့တနင်္လာဂျိုကုံနဲ့ဂျာတာပရိဂျိုကုံကကောင်းပြီးတော့နှလုံးလမ်းကြောင်းအဆုံးမှာဂျာဘူးတရံဖြစ်နေတာကသိတဲ့အခါမှာဘုရားကျောင်းကနားမှာသိတတ်တယ်လို့ပြောလိုက်တော့သူကဟာပဲပဲရှိတယ်သိတာပဲဆရာရေဘယ်နားမှာပဲသိသည်မထူးပါဘူးဗျဆရာကပြောတဲ့ဘုရားကျောင်းကနားမှာသိမယ်ဆိုတာကကျွန်တော်လက္ခဏာမှာပါတဲ့နှလုံးလမ်းကြောင်းထိကဂျာဘူးကြောင့်လားလို့မေးလိုက်တယ်ဒီအချက်တခုတည်းကြောင့်လည်းမဟုတ်ဘူးပေါ့ကွယ်။ဒါပေမဲ့လည်းမောင်ရဲ့သေးချင်းတရားကဂျာဘူးနဲ့တော့မကင်းဘူးပေါ့လို့အဘကပြောလိုက်တယ်။အဲဒီနောက်မှာမောင်နှင်းကလည်းညံမှုစုံကငွေကိုကိုတော့ပြီးပြန်သွားပါတော့တယ်။အထက်ပါပြပြတွေဖြစ်ပွားပြီးတလားလောက်ကြားတဲ့အခါထိုက်ကြီးမျိုးနီးမြောင်းတကာဆိုတဲ့အရက်မှာဂူလာပီဆိုသူတို့လက္ခဏာမေးမြန်းဖို့အတွက်အဘစီကိုရောက်လာပြန်တယ်။အဲဒီဂူလာပီကအဘကို"ဆရာကျွန်တော်နာမည်ကလှပီတဲ့ဖဲသမားပါ။ဒါပေမဲ့ရိုးရိုးဖဲသမားတော့မဟုတ်ဘူးကြားဆရာရဲ့"အဲဒီကအဘက"သိပြီ"ပြီးခဲ့တဲ့လကတိုက်ကြီးကကြားရကောင်လက္ခဏာလာပြီးမေးသေးတယ်။အဲ့လိုဆိုလိုက်လေတော့အဲ့ဒါကကျွန်တော်တငယ်ချင်းပါဆရာရေ။သူ့နာမည်ကအောင်တင်နဲ့လွန်ခဲ့တဲ့ရှင်းရက်လောက်ကပဲသူများတက်လို့တည်သွားပြီ။အောင်တင်ဆရာစီမှာလက္ခဏာလာမေးတာလည်းကျွန်တော်သိတယ်။ဆရာဟောလိုက်တာတွေကိုလည်းသူကကျွန်တော်ကိုပြောပြတယ်။ဆရာစီမှာလက္ခဏာမေးပြီးခဲ့တဲ့ကအောင်တင်ကမကြာခဏဖျားသွားပြီးဂျာပန်နေဂျာဘူးတွေလူလေးရှိတယ်ဗျ။ဘာဖြစ်လဲတော့မပြောတတ်ဘူးဆရာရေ။ဝိုင်းတိုင်းမှာသူကလိန်ပြီးရိုက်လိုက်တဲ့လူလေးယောက်ထဲမှာတယောက်ကမင်္ဂလာဆောင်လို့စဲစဲလူဖြစ်နေတယ်။မင်္ဂလာဆောင်မှုရှာထားတဲ့ငွေကြီးအကုန်ပါသွားတယ်အဲ့တော့ရောက်မှလောင်းကိုခရီးပေးခဲ့တဲ့ရက်မှာမင်္ဂလာမဆောင်နိုင်တော့ဘူးဒီတော့မင်းကလေးရှင်ကသူတို့သမီးနဲ့မပေးစားတော့ဘဲနဲ့အရှက်တွေဖြစ်ကုန်နေဆိုပြီးအဆက်တွေဖြတ်ပလိုက်တယ်မင်းကလေးကိုလည်းမိဒီလာမျိုးကိုပို့ပြီးတော့မှဆွေရမကင်းမျိုးရင်မကင်းတဲ့လူတယောက်နဲ့ပေးစားလိုက်တယ်အဲ့ဒီခါမှာဖဲရှင်သွားတဲ့အကောင်ကခံစားရတာပေါ့လေအဲ့ဒီကောင်ရဲ့နာမည်ကတောင်းထီးတဲ့ဒီနေ့မှကျွန်တော်တို့အောင်တင်ကသမိုင်းကြိုင်ဝင်းဖရားမှာဂျာဘူးရှိဘူးသွားပြီးလှူတာဗျသူ့အတိတ်တနေသူပေါ့ဖရားဘော်တော်မရောက်သေးဘူးတောင်းထီးနဲ့ပတ်ပင်းတူးတာပဲအဲဒီခါမှာတောင်းတိကစိတ်မထိနိုင်တော့ဘဲနဲ့မင်းကြောင့်ငါချစ်သူနဲ့ကွဲရတယ်ဆိုပြီးအသင်ပါလာတဲ့ဓမြောင်နဲ့အောင်တင်ရေဝါကိုထိုးဆက်လိုက်တာအောင်တင်ခင်ဗျာဂျာဘူးတွေကန်ရက်သားနဲ့ဖျားတက်တဲ့လီကားရင်မှာပဲပွဲချင်းမိသေးပါလျော့ဆရာကြီးမနေ့ကပဲရက်လေတယ်ဗျအာသူဘကလည်းစီလိုက်တာမပြောနဲ့တော့ရက်မလဲမချင်းအာသူဘအိမ်မှာဖဲဝိုင်းနေကချင်းကြီးသေးဗမာပြည်တပြည်လုံးမှာရှိတဲ့ဂျာတွေအကုန်လုံးရောက်လာကြတယ်ဂူလာပြီကပြောပြတယ်အဘကအောင်တင်သေဆုံးခြင်းအတွက်စိတ်မကောင်းကြအောင်လှပြီကိုပြောပြတယ်လှပြီကလည်းကျွန်တော်အခုဆရာစီမှာလက္ခဏာလာမိတာကကျွန်တော်လည်းကျွန်တော်ရဲ့သေခြင်းတရားကိုအောင်ထင်လို့ပဲကြိုပြီးသိချင်နေဆရာကြီးအဲ့ဒါလို့ဆိုရဲဒီတော့အဘကလည်းလှပြလက်ဝါကိုတရားကြည့်ရှုစစ်ဆေးရပြန်နေဒီလိုစစ်ဆေးရမှာအချက်လေးချက်ကိုတွေ့ရတယ်နံပါတ်1ဗုဒ္ဓဟူးဂျိုကိုမှာတန်တန်ရှင်းရှင်းရှိတဲ့ထောင်းလိုက်မြင်းချောင်းတွေကိုတွေ့ရတယ်နံပါတ်2စနေဂျိုကိုမှာသမင်လုံးလောင်းရှိတဲ့အစင်းချောင်းတွေကိုတွေ့ရတယ်နံပါတ်3အသက်လမ်းကြောင်းကထွက်တဲ့လမ်းချောင်းတူတွေကနှလုံးလမ်းချောင်းနဲ့ဆက်သွဲပြီးညလမ်းချောင်းမှာလည်းအလွန်တူတာကိုတွေ့ရတယ်နံပါတ်4အင်္ဂါဂျုံကလမ်းချောင်းတစ်ချောင်းကအသက်လမ်းချောင်းကိုလာပြီးထောင်းနေတာကိုတွေ့ရတယ်ဒီအချက်လေးချက်ကိုပေါင်းယုံလို့အဘကဒီလိုမောင်းလာပြီရဲ့မင်းကမတော်တဆထိခိုက်မိပြီးတည်တတ်တယ်အထူးသဖြင့်အသက်40လောက်မှာအဆဆရရာသတိထားဖို့လိုလိမ့်မယ်လို့ပြောလိုက်တယ်ဒ
Tiro mala piga. Madurasa tiga mi bugale, tila osuro. Kade kayama bepimesia ilupio bianuare. Aina mala pia imoga semi majagi. Lugo kata media than jabi, lumia suzunia than topo lavare. Tata genoga eboga semi gileto, bojo lama boma. Ludia gada canlu, lumia ongini jarago duyalu. Ainia gutoya jishuro, solo gama lakana mibi imoga senware, mala pidia. Do I never lelu at the Bianirago, Taylamwea, Dreamia Barore? Aniga Hondu, a unyagli, a bayi taminja. A bane basu come yet me. Tanima passi good lagana jibu at that donzel of Shinami Matia Yashila. Do you mean I got? Chola di, suyente, mas and ladu suama pity. Was our way a maleta yalari? Laban I would never my batari, a bago do it reaching to ga. Lagana chichin to basialu, tired than lina piore. A baga do time more at Rania when you yalade. Tugale abaye, she did a coma when we tiny. Abaga any mima go suja and yalon the chair, gaga jishu be now. Namebelu called the little milady. Erika di mimaga. Mayuda look over a little bianbiro abaga. Tina mega or the kajayo and a mammy don and a memuwe. Neda the rega salon would you be met hara gulu subi. Abaga with the gregu mimiane. Mayuda gale England with the gregu bioli de. Aina abaga. Lawana pug was webo would demo biolade. Mayuda gale. Few with the la bar do ye laglina pug, but let lambi. So webo would delay bar. Abaga Mayuda Lawag Mamluna de Jazwajide. Tilojibi Mayuda Lawama, Nebadi Gananjanga, Asama Jomba Lubiani, Nebani Tauja Jogunga, Lanjang de Jawaswe, Inga Jogung of Yadambi at the Lanjang and Lanjang of Yadare. Nebado Danila Joguma, Lawaga de Nedure, Chachiruku, at the Lanjang and Lanjang Asama, Lagan Chachi Muruku, Bashini Ragu, Dreamyare. Taja, Abaga. Mayuda, Tweed a Diamond Homino. Maya Miba make a libia Gibin Lagayare, Adro Bura Mayuda Baza Hona Pippi. Hobaresia, Mayuda Gamiba Media Babe. Mayuda Apinemiga, Mayu Mubi, Mayu Akale, Tami Ashimabe Guedajare. Mayuga Migin Badare, Mayuya Migin Giga, Chansia Malone at them Wibare. Apine Guebi Tanijare Kama, Piabu Danga Kamalu, Sondavare. Tunedu Kamau Ya Babidoma, Timi Kamijin Machida, Tosin Osu and Mima Giaga, Mayu Muiza Libare. Asabramado Mayu and Miba Rishia with Sonsan Padide. Mayuma Swimu Lemashi, Apigulamadira Jama Sonsano Bene. Tossing Oga by the meat mane, Muisa Gabari. Mayuga let go a meat mane chicken Gabari. Tossing Ogo Mayuga a me olu corre. A me Oga and Mayuga the meat a yimba machabari. Korean that and I do convince Jama Janta big Gabari. Mayugo a me o Muisa be, Tenejari a camaro. A me Oga Bessan Chanare, Ulons will elude on the letter lady. Aro Mayuga let three Ulong ye, Mayama the meat pitobari. The mea betray Ulong at the me and me Ogu, Yamia Nununa chicken and Shibari. Tabi me blue jam mamadibu. The me will chilemichibu. Majin Mobu, Mona Mondi. The mini le yon no manibu. The mi will let the middle to come on Mokobu. Mayuda Lube Corre. Eddie Patria, Maymane Guedavi, the milli of Badare Ludo Diare. To add the milli at the ring of Song Zambi, Mazagana Laisha Lishide. The mea Patrima abounded on Nebare. She did abounding a letusi gumalajabu, Duga Vetuara. Patriga Guzo and the Chauce Jobi, Conas and Akani Babi. To a Langza Aja Maymakis Akin and Ludiaba. Tabi me Piago Jajana Shakura at a Kama Maribu. To a Bago Bello, Maymagule Matamimu. Busy as she are obede, time alone you were delu. Pelopita domadibu, bigger than nigger, seeing a cartere. Seeing my lesson, I go Korean Tatana Busiari, Engo Pepido. She knew she as she might be Korean Bata would be young lady. Ailo Bata Biami me, Piaggi with Johnny Barry, let the Jamadabu. Pata Bian to the young lady. Any Bata and Bata be a lina lebama blue. Padre Bata Bian lady, Sura, Chamabi Messina Dami. Mayuda Gashilias on a Bionado. Abaga attend a gangly to your Bion lady, Elina Abaga. Dilo Mayuda. Maru Boda Bada Winiga, Ubri Ya, the Nanza Yu Mashibu. Maybe Ulunga, the Nanza Yijinu, Korean Bada Debu Winida. Biro me a lekana male. At that Lanyan and Yelanjang Upiani, Lanyan Lid Jambari. Adi appear Lanjanga main in it, and we mayan and Bulu Pobia and Lanjami. Maybe Riga Mingo and we may be Jinu, Pada Biami, the Nanza Yige Buchangera. Alu Pibijin Biola Bari. Homa Basia, Taku Tuzana Biwami. But we are was Arigo Shobu, Pombi out to tear a day good night, Jiro. Yelon Alunda Poutare. Council may mention your neutrality. At a siago biabu, my use you get in, so be. Council magic was a web with me, pian pian lady. Abaga, any council you would teach at Jibi. Tilo Mayudae. Me, Patrigaro, Freemason look for it. But you come here, kinda do chili me. Through the very look, council muri would be doma, as he will look at it. Elusor Mayudaga. Any compia de gave a compia jadalu, a tidy lambide. Tilo by Mayudae. Pamabima, but you come here, Namene di dinga, Namibianidaba. A man out of being solmo. Longer than Nepal, don't know Joga Ditan Dwagged it. Lilla Dopi and Siamia Apuelu Tibiari, Missu at the Guba. Tia Dinga Duba Mabima, a Dingwe Sakon Gushi. Toria Tanajoga, Kotli Yaguanaga, Taglia Shima.
Sikan si dia asal awam itu apa agak biola dia. Maju dah agak tuduh jenis cila dia utama mimian biola. Apa aku nyambu zaman gue kerobi pihon dua baru dia. Tapi apa pihon dia pihon babi dong lalau cari ka. Apa sih gue maju dah jauh labi amari. Tiada jauh labi dia maju dah ka. Siayi maju dah betul. Ada yang saya yang ada semua syabi. Tuh semua biro ma bersih kampi apa ka. Maju yang muih zaman itu seni gue labi satu hari dia. Maju mereka semua yang sabu suvi. Ani dengu asal tu pelai baru itu biola. Nada baru itu dia maju dah lu apa kami. Siayi maju yang betul ka. Tuh yang saya yang ada lalu. Ada aku pihon dia yang saya ada. Tapi mata tuga mesti bawa jingga jabi ngubalio. Tapi ia mika tu buat chore. Ada tuga. Oh iya, ngaco di dalam ucapan itu mampu bu. Ngawane laga ngami mana malane ngane kueru ngah. Tulah teh bawa dalam milih ngane. Tiupan meyalu, wane dah baru biore. Ada kama tapi ia mika tuga. Di mana kulo? Hari cuma tapi lihat cuma tapi ia mau bawa. Tuah mika malah kama bui song dua ro. Cuma abu wane muzara dalam mika. Ada tapi lihat muzara biro, tapi bawa ku song senar bo. Hello, song senar tu mika. Cawang siapa doma lah sura tiar eh. Tu bega tadi main teri pihat orang ulung sura sen sura ku tiar eh. Tuku biar me. Di itu mungkin mewarunga. Kau sura ama cakap jawab la. Amem makli sihir sura ku sen mami umama. Hari maci subi. Mayu dah ini ulang biar lagi. Ada ku tiar ne. Pun mabio me ne thara karo. Tapi mungkin mayu dah ka coba ma aceh bodoh ma sulu lu biar bi. Amiga mian aku lawan ubi coba jang hubaliyo. Ali akah jama tapi bega. Tapi ku amali tapi ye. Kau mesti awam sih ane ngadu milih ku, tapi memang di bawah. Tercama syani dah ku. Oh ye, lawi aje. Tu bini tu demi tu dua bahasa la. Tapi anak labah aku suri mayu tak anak nora. Abi bini biasa ni le free mesin dengu agong lula bibi. Biro dia ni dia gule. Abi dia labi ibu. Biba me kelijang lula bibi. Ngadu milih ku, abi bama biasa mesir abu lupa biro ma. Murora be. Eri ni teni lewu mayu tu nama kau thare. Ada tu agani maro tu mesti de. Tanane lewu thare beri lirigo. Letak ku teh bibi ma. Lagu tak asal bi, ada cerita baru rabe lupa bi, mayu dah lecung buat cha, mulai baru le. Ani kahon tu, ayu nyakli, abai temen je. Kau anak mau bi tahu kopi labi tayar bar. Tapi malu abah sih gua dah tahu sejauh ini, ubi yo lawan zaman dah biasa lungen dia juga. Tu ye apot dia ni tu lekan asal sih kampu, syarshi lagi le. Abah kat rumah ugu tu ye sih ka, kuma tempu nyombia labi. So zaman awal tu sangat sah le, ada lungen ka. Cina nama gua nalu kau bar le, sejak si macam ni naga gua dia. Lagana labi sesi kanawa. Thaga rojono tengen ejen kulah dahar. Tuga rojono ejei bawa. Allah gu kemin jahre. Cina gu hosi ya si jari tu si mah hone marilu suru abaga. Kami li mawana lembah gu sebab bodimbi labuaba gu lembia thabalu biola lu. Ali mawana gal tu ye lembah gu sebab bodimbi lo mal labuari gu lembia thare. Aro abaga labu lembah selong gu di jahzwan sesi cishu bawa. Dilo sesi cishu ama mawana ye labuabi mama. Acha ngaja gu tu yare. Tiada cakap aja gua baca sahaja tu ya bapa ini cahalai deh. Nampak deh. Seni jogong di cebi kami mau mau i. Nampak ni. Tanila jogong ni baru jogongu satu itu aja mian lanjut di le tian xia i. Lanjut awal jisi solmon lesu di le pebi tian tian xi i. Nampak tu. Lanjut mian aku piang alai tu aja. Cece mau mau piang alai i. Nampak ni lanjut di cium i. Tahu jaga jogong ni baru jogongu di cebi i. Lanjut i elize ma tian xia tu thala seni gua tu ya i. Tahu jamlu apa aga. Mawana ka logi binya gu, acana lay sahre binya sen tu upce deh sura gu. Di le buah ka popya ni de, eri ka mawana ka hau deh siya, ceno ka beri de maba. Kain siya dia ulipce bahre lu hong kanglay de, eri na mawana ka. Saya ni ne ceno gu cibi bu ka, ceno a di buah matu ya bapu gu pce malah. Tama mu ceno ya cedu miah ceh sura mengkli ne ina uncah malah lu, teruji milai bahre. Dia ka buah ka mawana ina ini lanjang gu sesi ya biane. Di lu mawana I, tu ya bapu gu pce mel tu ye lemba ka. Lada jua awasan asema, thaulan senyawa ku bale. Hari senyawa bimale, beri di thadul sawangli di balisi. Mawana lama era matu yau. Thajam lu tuya babu ku mpyen nai bulu bejuga lu hawa mawe. Biro dekam mawana ga tuya mbaungle, cido miya cene bampaya jen si misi mithale. Enga jugunga ni tuya lale apya langa, kelanjang ku pyen ni. Thajam enam biro kisa ma, mengli baga miba uthin duri enau sya beli melu popyan ni. Biro mawana ya enau elanjang ga. Piyabagani aku kau jawi jumpa ni de. Tiada jaga meyak itu meyak ni meyak meyak bulu popya ni de. Air dogu, tiba bogo le mabibu, kolojine meyak le meyak. Papi melayu meyak si de. Mawena ugal lanjang ma jumpa ni de. Tanila jogone inga jogonga cebian de. Ugal lanjang ada lanjang le sembi, tanila jogong di seni de. Seni jogoma lanjang tinggi dah lipar de. Lateria dua biru mabian tan ni de. Ada lanjang ugal lanjang, cama ilanjang tongjang bau ni de.
มาด้วยกันจีด้วยไหมมาสกากว่าดีท่านี่อุกาวแรงจังว่าสนิทจงเตะเตะออกมานั่นลงแรงจังว่าที่ลุนีบ้ามาช่วยนี่อุกาวแรงจังส่งแต่มาจ้องบ้านี่ที่เจ้าเล่ห์กูสูบบ้านเลยมาวันนั้นก็ทัวร์บ้านเลยมาปั๊บบุเมียเจนเล่ห์เลยมันยาบุทศกัณฐ์ยูดามะยูบัวกูชอบตัวเมื่อกูรู้มาวันนั้นกูหัวอะไรก็เจ้าหนี้เนี่ยสิมาเข้ามูลสูรมาวันนั้นก็จะส่งเดียบยามาเบียบไปเมื่อตุยเอพอมาวันนั้นก็อะไรเอลูดอมหัวเดมาบุเสียบินยาเนี่ยไปตุยเดียท
ตีขาจีเดลักษณะเสียสุดละก็ตัวเองตัวเดียวเดินหัวเลยมองลาตาเบียดเลยชูบีหัวเลยตีขาไม่ได้ลักษณะเสียพิจารณาเลยเพื่อจะใจไหลบีหัวเลยลักษณะเสียไม่พิจารณาเลยทั้งยังเล็บบางมาบ้างเนี่ยเช่นเลยเอ็งน้องเจ้าอุ้มมาบ้างสุบีมาอุดาดีก็เอาลูกบีมาหัวหน่อยมูเจ้าหัวจะมันลูกลักษณะจีเดลูกแหลมบีเลี้ยงตัวเลยเว้ยเสียงกูปูบีเลยไหมแหลมบีตีตัวเลยเดินยังกูปูบีเลยไหมปีมาเช่นเลยจูนิเช่นไหมถ้าจะมองลาตาเจ้าลูกกูวิมีเสียไม่รู
เจ้าก็รู้มีนาคุณมีเนี่ยแต่หัวไม่รู้แต่ทำมาเนี่ยอาบ้าก็เปล่าหรอกมองหน้าตาก็ซอรี่สวีทำอะไรดีที่น้ามาวันนั้นก็เลยเล็กน้าหัวก็ยังบูสก้างวิ่งถูกไปบีเดน่าแทนคิวสวีดูมาทัดทว่าบาร์เลยถ้าแบบพี่เปียดพี่บ่าวไปเจนี่เราจ่ายเลยก็มองหน้าตาก็อาบ้าสิกูยาวเลยอาบ้าก็ตัวดุจริงอารมณ์มองหน้าตาบ้าละทายมาฉันเลยนี่บ่าวมองยังตั้งเงี้ยจีมองหน้าตาอยากทายยังบ่าวตัวบ้าลูกมองตัวดีแต่เนี่ยมีเดียเจ้าก็มองหน้า
ဒုတိယချင်းငေါ်တော်တော်လေးတန်းနဲ့မေးပြန်တယ်အဲ့တော့မောင်လာသားကလည်းမြတ်ချန်နယ်လည်းအိမ်တော်မကြပါဘူးဆရာကိုဝနာကဆရာပြောတဲ့အတိုင်းတုတ်သက်ခေါအောင်ယူသွားပါလေလို့ပြန်ပြောလိုက်တယ်အဘကလွန်စွာမစိတ်မကောင်းဖြစ်လို့သူခင်ဗျာသနာဆရာကွယ်ဥပဒေယုတ်ကလေးကတန်းတန်းပြန်ပြန်နဲ့ဖြစ်ချောင်းကုန်စင်ပြောပါအောင်မောင်လာသားရေလို့ညီးတော်တဲ့နဲ့မေးတယ်ဒီလိုဆရာကြီးမြတ်ချေကူမောင်ဝနာနဲ့မဆက်သွေဘူးမြတ်ချေအတော်တော်စမ်းမြင်ကအပြင်းထန်ကန့်ကွက်တယ်မြတ်ချေကတော်စမ်းမြင်စကားကိုမပယ်လန်းနိုင်ရှာဘူးမြတ်ချေကိုမြတ်ချေမိတည်သွားကလေးကဒေါ်စမင်းကတောင်းဝန်ယူခဲ့ရတာဒေါ်စမင်းကယုံတယုံမှလမ်းလေးဆက်စီမှလှုပ်တယ်မြတ်ချေတဲ့ခုနှစ်နှစ်လောက်ကြီးတယ်အဲ့ဒီမိမကအပြိုးတော့မဟုတ်ဘူးပရှူအောင်လန်းစရာတယောက်နဲ့တိတ်တိတ်ပုံညားဘူးတယ်အဲ့ဒီလူကတော့ကားတဲ့ခံလို့တည်သွားပါပြီအဲ့ဒီလူစီကမကောင်းတဲ့ပညာလေးကိုဒေါ်စမင်းကရထားလိုက်တယ်ဒီနေ့မှမြတ်ချေကသူလှုပ်နေတဲ့စိတ်ရုံကအပြင်းမှာအိမ်မပြန်မဲနဲ့ကိုဝနာအိမ်ကိုရောက်လာပါလျောဝနာကလည်းဘာမှအစင်းနဲ့မဖြစ်သေးတဲ့အတွက်ယူလို့မဖြစ်သေးတဲ့အကြောင်းဖြောင်းပြပြီးမြတ်ချေကိုပြန်လွတ်တယ်မြတ်ချေကချက်ချင်းထားမပြန်မဲနဲ့ပေးကက်ကက်လှုပ်နေတယ်အဲ့ဒီအချိန်မှာဒေါ်စမ်းမြင့်ကြီးကကိုဝနာအိမ်ရှိကိုလေးဘင်းကနဲ့ရောက်လာပါလိမ့်ရောပြီးတော့မြတ်ချက်ကိုအိမ်ပေါ်ကအတင်းဆွဲချပြီးလေးဘင်းကားပေါ်ကိုတွန်းပြီးတင်လိုက်တယ်အဲ့တော့ကိုဝနာကဒီလိုမလုပ်ဘူးကောင်းကောင်းမွန်မွန်မြေတားရက်ခံတယ်ဒါပေမဲ့ဒေါ်စမ်းမြင့်ကကိုဝနာကိုမကြောက်မနာသာဆဲဆူတယ်ပြီးတော့နေ့လိုအထက်လန်းဆရာရောင်ရောင်ခိုင်းဆရာရောင်ရောင်ကောင်းတဲ့ငါတူမနဲ့တန်တလားတဲ့အဲ့တော့ကိုဝနာကဒေါ်စမ်းမြင့်ကိုသူ့ကိုကြိုက်တယ်လို့ပြောပါတယ်ခိုင်းကိုတော့မထိခိုက်ပါနဲ့တဲ့အဲ့ဒီလိုတောင်းလဲတောင်းမလဲကိုဒေါ်စမ်းမြင့်ကနေ့လိုခိုင်းကဘာခိုင်းလဲငါတူမကိုဆေးခတ်ပြီးယူဖို့ချင်တဲ့ဆရာဆိုပြီးတော့မှဆရာတို့ဆရာရောင်ငဝနာကောင်းကောင်းသတိထားငါအကြောင်းနေကောင်းကောင်းသိရမယ်လို့ချိန်သွားတယ်အဲ့ဒီကလေးကမြတ်ချန်တဲ့ကိုဝနာကအဆက်အသွယ်ပြတ်သွားပါလိမ့်ရောတိတ်မကြခင်မှာပဲကိုဝနာကဒိဋ္ဌံဝင်ဖို့အိမ်မက်ရတယ်ဆိုပြီးပေါ်ပါတောင်ကိုဒိဋ္ဌံဝင်ဖို့သွားတယ်ကျွန်တော်ကအဖော်ပြလိုက်ပြီးသွားတယ်ပေါ်ပါတောင်ဆိုပေမဲ့တောင်မကြီးလည်းမဟုတ်ဘူးတောင်ကလပ်မှလည်းမဟုတ်ဘူးဗျပေါ်ပါကိုတက်တဲ့လမ်းက10ပေါက်ဆိုတဲ့ရွာမှာတဲကြတာကိုဝနာအတီးတယောက်ကအဲ့ဒီရွာမှာရှိတယ်လေကိုဝနာကအဲ့ဒီအိမ်မှာတဲပြီးရွာပြင်ကမလွှားပင်ကြီးအောက်မှာတညလုံးပတိစိတ်လေးရှိတယ်ကျွန်တော်ကတော့သူနဲ့မလန်းမကန်းလောက်မှထိုင်ပြီးတော့သူ့ကိုစောင့်ပေးပါတယ်။လေးရမြောင်းညမှာကိုဝနာကလှမ်းပြီးអော်လိုက်တာငဲတန်ကိုပါရောထပြီးတယ်။ကျွန်တော်ကဖန်ဆွဲထားပြီးဘာဖြစ်တယ်လဲကိုဝနာလို့မေးတော့ကိုဝနာကတုံတုံကြီးနဲ့ဂူလာသားကြီးမျက်ခြေအတော်တော်ဆမ်းမြင့်ကြီးအလုတ်ခန်းလို့ကိုရောက်လာတယ်။ကျောက်ကမျက်စိမိပ်ပြီးပတိစိတ်နေတာ။အဲ့ဒီမိမကြီးလည်းမြင်ကုန်။အဲ့ဒီမိမကြီးကအာယုံထဲမှာမြင်တာမဟုတ်ဘူး။တကယ်ရောက်လာတာဗျ။ဟဲ့ငဝနာနင်ပတိစိတ်ပြီးအမောပြေကော်ဖီတိုက်မလို့ငါရောက်လာတာတဲ့။လက်ထဲမှာလည်းဓပူးကြီးလုံးကင်လို့အဲ့လိုကျွန်တော်ကိုပြောတယ်အဲ့တော့ကျွန်တော်ကဖေနာကိုရောက်လာတာလေလို့မေးတော့သူကကျုပ်ရှိကိုရောက်လာတယ်လို့ပြန်ပြီးဖြေတယ်ဖေလန်းကလာတယ်လေလို့ကျွန်တော်ကမေးလိုက်တယ်အဲ့တော့ကိုနာကဖေလန်းကလာတယ်လေလို့မသိဘူးမလှပင်ဘောကဆင်းလာတာပဲလို့ပြန်ပြီးဖြေတယ်ပြီးတော့ပြေးမယ်လို့လှုပ်ပါလိရောအဲ့တော့ကျွန်တော်ကသူ့ကိုဖတ်ထားရတယ်ပြီးတော့ကိုနာကဒီရွာမှာမတဲတော့ဘူးနေရာရွှေ့မယ်ဆိုပြီးညာရင်းချင်းပြောင်းလို့တာပဲဖေကိုပြောင်းတယ်ဆိုတော့ကြောက်ပလောင်းဘက်ကိုဆင်းတဲ့ရေကြော်လေးတစ်ခုရှိတယ်အဲ့ဒီရေကြော်လေးဖေနာကရွာရှိတယ်အဲ့ဒီရွာမှာသွားပြီးတဲကြတယ်အဲ့ဒီရွာရောက်တော့ကိုနာကသူစိတ်ကိုပြန်ပြီးတိဆောက်တယ်။အဲ့ဒီအိမ်မှာပဲခရော့ပွဲတွေဘာတွေထိုးပြီးသူတို့ခိုင်းကိုတိုင်တယ်လို့အထိတ်ထန်ပြန်ဆတယ်။ည၈နာရီလောက်ကျတော့ရွာလူကြီးကိုခွင်တောင်းပြီးရွာပြင်ဘက်ကထန်းသလိုမင်းကြီးအောင်မှာပတိသွားပြီးစိတ်တယ်။ထုံးစံနဲ့ကျွန်တော်ကမလန်းမကန်းကစောင့်ပြီးရတယ်။ည၁၂နာရီတန်ချောင်းခေါက်ထန်းလဲကြားကိုကိုဝနာကငဲသမောင်းအော်ပြီးထပြေးလာပြန်ကိုကျွန်တော်လည်းသူ့ကိုဖမ်းပြီးတော့မှဘာလဲလို့မေးတယ်။အဲ့ဒီခါမှာကိုဝနာကမျက်ခြေရောက်လာတယ်။ကျုပ်ကမျက်စိမိတ်ပြီးတော့မှပတိစိတ်နေတာ။အာယုံထဲမှာမြင်နေအောင်မေးလို့မျက်စိကိုဖွင့်ကြည့်လိုက်တော့မျက်ခြေကတကယ်ရောက်လာတာ။လက်ထဲမှာလည်းတပူးကြီးတစ်လုံးကင်လို့
ကိုဝနာပရိစိတ်ပြီးရင်အမောပြေကော်ဖီတောက်ရအောင်လို့မြတ်ချက်ကကော်ဖီလာပြောတိုက်တယ်လို့ပြောတယ်။နေစမအောင်ကိုဝနာရဲ့မြတ်ချက်ကဘယ်လန်းကလာတယ်လို့မီးတော့ကိုဝနာကလည်းဘယ်ကလာတယ်လို့မသိဘူး။ဆင်းလာတာတော့ထန်းတလုံးမင်မောကဆင်းလာတယ်လို့ပြောတယ်။ပြီးတော့စောက်တီးရမရအောင်ကြောက်လန့်နေတယ်။အဲ့ဒါနဲ့ကျွန်တော်လည်းအဲ့ဒီရွာကရွာလူကြီးရဲ့အကူအညီနဲ့ကားရစင်းငါးပြီးရန်ကုန်ကိုပြန်ပြီးခေါ်လာခဲ့ရတယ်။ရန်ကုန်လဲရောက်တော့စိတ်ချမ်းသာရေးဆေးရုံကိုပို့လိုက်ရတယ်။ကိုဝနာကတော်တော်ခေါင်းယူသွားပြီးဆရာလို့ကုလသားကပြောပြတယ်။အဲ့ဒီကအဘကဟိုမိမနှစ်ယောက်ကသူ့စီကိုတကယ်မလာပါဘူး။အချိန်မတော်ကြီးမှာစိတ်မခံမင်းနဲ့ရွာပြင်မှာထွက်ပြီးတော့မှပရိစိတ်လို့သူစိတ်ကသူ့ကိုချောက်ပြီးအာယုမှားသွားတာပါ။တနာစရာခေါင်းလိုက်တာမှဝန်နာရဲ့လို့ရေးရွက်လိုက်ပါတော့တယ်။အနီကဟွန်းတူအယူညာကလေးအဘကြီးထမင်းချက်မိုးထက်ကင်းနဲ့လူစွန်စားမောင်ဖမန်။ဖမန်အသက်35နှစ်လောက်အရွယ်ရှိတဲ့လူငယ်တူဖြစ်တယ်။ဒါပြင်သူကငယ်စဉ်ခါကပင်ဗန်တို့ပညာကိုကောင်းစွာသင်ယူခဲ့ပြီးကောင်းစွာလေ့ကျင့်ထားသူလည်းဖြစ်ပါတယ်။မြမရွာလက်ဝေးကိုလည်းပဲဆရာခေါင်းထံနီးနာခံယူပြီးတော့မှသင်ယူလေ့ကျင့်လို့ပွဲပေါင်းများစွာရှင်းပြထုတ်သက်ဖူးသူဖြစ်ပါတယ်။ဒီပွဲဒီမှာလည်းအနိုင်ပွဲသာများခဲ့တယ်မနိုင်တဲ့အခါမှာတည်ကြလို့ရှုံးပွဲကလွန်စွာနေတယ်ထိုးတဲ့တခါမှာဗမန်ကဒူးပြန်နဲ့ခုံပြီးတိုက်ချင်းကိုအများစုအသုံးပြုတယ်သူ့ရဲ့ဒူးပြန်နဲ့အတိုက်ခံရသူကလက်ဝဲစင်ပေါ်မှာပဲသတိမိသွားတယ်ဒါကြောင့်ဒူးပြန်အတိုက်ကောင်းတဲ့ဗမန်ကိုဒူးပြန်ဗမန်လို့ပရိသတ်ကအမိပေးခဲ့တယ်နောက်မှာတော့သူကအကုံတဲ့အလုံးနဲ့အသက်မွေးတယ်ဥပရိယောကလည်းယောက်ျားပြီးပြီးတသချောမောသူပါခုကပညာတတ်တဲ့အပြင်မိဘနှစ်ပါးစလုံးမြန်မာစစ်ကြတာကြောင့်သူရတတိနဲ့လည်းပြည့်စုံတယ်ဒါအပြင်ဒီဗမန်ကသူတစ်ပါးကိုအကူအညီပေးတဲ့သူဖြစ်ပါတယ်တနေ့မှာသူ့ရဲ့မိတ်ဆွေမောင်လက်ဆိုသူကသူ့ရဲ့ဇနီးအင်္ဂါထွက်သွားကြောင်းလာပြီးပြောတဲ့အပြင်ရှာပေးဖို့အကူအညီတောင်းတယ်။ဘာမှန်ကလည်းအကူအညီပေးမယ်လို့ခရီးပေးပြီးမောင်လက်ရဲ့ဇနီးကိုစုံစမ်းလို့ပစ္စည်းရောက်ရောက်နဲ့ကလားတူကသွေးဆောင်ဖျားရမီခေါ်သွားကြောင်းသတင်းရတယ်။ဘာမှန်ကမောင်လက်ရဲ့ဇနီးဖြစ်သူကျူကျူကိုတောင်ကြီးမြို့မှာရောက်ရှိကြောင်းသတင်းရတဲ့အတွက်တောင်ကြီးကိုလိုက်သွားမယ်။အဲဒီလိုမောင်လက်ကိုပြောပြီးတော့မှသူ့ရဲ့ဂျက်ကားနဲ့တောင်ကြီးကိုထွက်လာခဲ့တယ်။တောင်ကြီးမြို့ကိုရောက်တော့သတင်းရခဲ့တဲ့ခန်းအောက်ရက်ကွက်ကိုသွားရောက်စုံစမ်းကြည့်တဲ့အခါကျူကျူနဲ့ကိုရီးဆိုတဲ့ကလားကမန္တလေးကိုမကြခင်ကထွက်သွားကြောင်းသတင်းရတဲ့အတွက်ဗမန်ကလည်းဂျက်ကားနဲ့ဆက်ပြီးလိုက်တယ်။အောင်မန်းကိုရောက်တော့ဗမန်ရဲ့စိတ်ကူကလမ်းအဖြောင်းနဲ့မလိုက်ဘဲနဲ့ပင်တရားဘက်ကိုဝင်ပြီးအဲဒီကတစင်ကူမဲကိုဆင်းတဲ့ဒေါ်လန်တိုင်းလိုက်ပြီးတော့မှရှေ့ကစီဂျူဖမ်းဖို့ဖြစ်ပါတယ်။ဒါကြောင့်အဲဒီလမ်းတိုင်းလိုက်ပြီးကူမဲကိုဆင်းတဲ့ဖြက်လန်းကမောင်းတယ်။ဒီလမ်းရဲ့ရှုခင်းတွေကသာလာတယ်။သို့တော်လည်းလမ်းကအလွန်ကျန်းတယ်။လမ်းတစ်လျှောက်လွန်စွာမှချေဝန်းတဲ့ချမ်းချေကြီးကိုတွေ့ရပြီးမှလူနေအိမ်ကြီးကလွန်စွာကျဲပါတယ်။ဗမန်ကဒီလူနဲ့ကားကိုမောင်းနေလာခဲ့တယ်။သူကကိုရှိနဲ့တယောက်ချင်းရင်မဆိုင်ရေးပဲနဲ့ကိုရှိဘက်ကလူများရဲ့ခုခံနိုင်မှုချာလိုမျိုးတနတက်လက်ကိုပေါင်းမှာတည်ကျိုးနဲ့စီးပြီးဖွဲ့ယူလာခဲ့ပါတယ်။ဒီလိုနဲ့ဒေါ်လန်တိုင်းမောင်းနေလာခဲ့တော့မော်တော်ကားကစီပိတ်တဲ့အတွက်တုံငနဲ့တုံငနဲ့ဖြစ်သွားတာကိုဖားမှန်သတိပြုမိတယ်။ဒါကြောင့်လမ်းမှာတွေ့တဲ့အိန္ဒိယကိုချင်းကပ်ပြီးခေတ္တအဲကူကွင်တောင်းလို့ကားကိုပြင်မယ်လို့စိတ်ကူးမိတယ်။အဲ့ဒီစိတ်ကူးပေါ်ပြီးမကြခင်မှာပဲလွန်စွာမှဂျဲဝန်းနဲ့ချန်ကြီးတစ်ချန်နဲ့ကျွန်းအိမ်မဲမဲကြီးတစ်လုံးကိုတွေ့ရတယ်။ဖားမှန်ကအဲ့ဒီချန်ကြီးကိုကြည့်လိုက်တော့မြောင်များစွာသောတရက်ပင်နေနဲ့မှဲ့ဝင်းနေတဲ့တရက်သီးတွေကိုတွေ့ရတယ်။တရက်ပင်ရဲ့ကြားမှာပင်းတဲ့ပင်တွေကိုလည်းတွေ့ရတယ်။ဖမန်ကခြံဝဲတကားကိုလှမ်းပြီးကြည့်လိုက်တော့ခြံဝဲတကားကပွင့်နေတာကိုတွေ့ရတဲ့အပြင်တကားအနီးမှာလည်းတက်ရဆောင်နဲ့ရေးထားတဲ့ဆိုင်းပုတ်ကလေးတစ်ခုကိုပါတွေ့ရတယ်။အဲ့ဒီဆိုင်းပုတ်မှာတော့ဦးလောရှိဒေါ်မြင့်မြင့်လို့ရေးထားတယ်။ဒါကြောင့်ဖမန်ကဒီရင်ရှင်နာမည်ကဦးလောရှိဆိုပါလား။အရက်ရှိလို့မှတ်ထားတဲ့အနွတ်တအမိမျိုးပဲ။မိမကလည်းဒေါ်မြင့်မြင့်နဲ့အရှံမောင်းကောင်းပြီးလုံကြီးပေါက်လာတဲ့ကောင်နဲ့တူပါတယ်လို့စိတ်ကူးမိတယ်။ဒီနောက်မှာဖမန်ကခြံတကားပေါက်အတွင်းကိုကားကိုကွေ့ပြီးဝင်လို့ရက်လိုက်ပါတယ်။အဲ့ဒီချိန်မှာခြံရဲ့နောက်ဘက်ကလူပူလေးတစ်ယောက်ပြေးပြီးရောက်လာလို့ဒီမှာရောက်ရင်အနီကိစ္စလေးလို့မေးတယ်။အဲဒီကဘာမန်ကလည်းကားကပြက်ချင်းတလို့လို့ဖြစ်နေလို့ဒီမှာခဏတဲကိုပြီးကားပြင်ချင်းလို့ဘာလို့ပြန်ပြီးပြောတော့လူပူလေးကအိမ်မော်ကိုတက်ခိုင်းတယ်။အိမ်မော်ကိုရောက်တော့စောစောကတွေ့ခဲ့တဲ့လူပူကလေးတစ်ပင်ပူတဲ့တခြားလူပူကလေးတူအုပ်ကိုတွေ့ရပြန်တယ်။အဲဒီလူပူကလေးကသမင်းစားစပွဲကုန်တောင်မှလက်လေးလုံးလောက်နှိမ့်နေတဲ့လူပူကလေးမျိုးဖြစ်ပါတယ်။အရက်ပူပေမဲ့ခေါင်းကကြီးတယ်။ဒီလူပူကလေးကနှက်ပြရောင်တကလက်ပေါင်းမိရှိနှက်ပြရောင်တကလက်ကုတ်အင်းကြီးတို့ကိုဝတ်ဆင်ထားပြီးတော့လက်ဘေးမှာလည်းအပြားရောင်ပေါ်မှာအဖြူရောင်ဆက်ပြောက်တွေပါတဲ့နက်တိုင်လို့ခေါ်တဲ့လေစီးကိုစီးထားတယ်။အိုးလူကြီးလူပေါင်းဘာကိစ္စလဲခင်ဗျားလို့မေးတယ်။ဒီတော့ဖမန်ကကျွန်တော်ကားကစီပိတ်ချင်းသူဖြစ်နေလို့ဒီချိန်မှာခဏနားပြီးကားပြင်ချင်းလို့ဘာလို့ပြောလိုက်ချိန်မှာအခန်းထဲကကြားတော့လူပုကလေးတယောက်ထွက်လာပြန်တယ်။အဲ့ဒီလူပုကလေးကအမျိုးသမီးပါ။ပထမတွေ့ခဲ့တဲ့လူပုကလေးနှစ်ဦးထက်အရက်နေတယ်။တိုးတော့လည်းစပင်းလွန်စွာကောင်းတယ်။စပင်းကိုခွဲပြီးကျစ်စံမိတီထုံးထားတယ်။ဒီအမျိုးသမီးလူပုကလေးကအမျိုးသားလူပုကလေးကိုမောင်ဘာတွေတုံးလို့မေးလိုက်တော့အမျိုးသားလူပုကလေးကတခြားမဟုတ်ပါဘူးမြင့်ရင်ဒီလူကြီးလူကောင်းကလေးစီးလာခဲ့တဲ့ကားကစီပိတ်လို့မောင်တို့မြင်းတို့ခြံထဲမှာခဏနားပြီးအဲ့ဒါကိုပြင်ချင်လို့တဲ့အကူကြီးလာပြီးတောင်းတာပါဘာမှမစွင့်ပါနဲ့လူကောင်းတယောက်ပါပြီးတော့လက်ဝေးလောကမှာနာမည်ရခဲ့တဲ့ဒုံးပြန်ဖားမယ်လို့ခေါ်တယ်။ပေါင်တစ်ဘက်ကခပ်ပေါင်းပေါင်းဖြစ်နေတာကတော့38ဖို့6လုံးမြို့ကိုတရေကျိုးနဲ့ပေါင်မှာကတ်ချီထားလို့ပါ။သူ့ကြီးရတာကူမဲကိုဒီလန်းကနေဖြတ်မိနေတူပါရဲ့ကြီးရပုံကတော့တောင်ကြီးဘက်ကနေသူ့ရှိကထွက်သွားတဲ့လူကိုဖြတ်လန်းကနေကူမဲကိုဆင်းပြီးရှိကစီးကျုပ်ပိတ်မဲ့သဘောပဲရှိတယ်။ဟောဒီမောင်ဖားမန်ရဲ့ရုပ်ကိုကြည့်စမ်းပါဦး။မြမပိသပြီးချောမောတဲ့လူငယ်တယောက်ပဲနှကန်းကစိစက်ပြီးမေးယူကထောင်းကြတယ်နှာတံပေါ်တယ်မျက်လုံးကအယောင်တစ်ပြက်ပြက်တောက်နေတယ်သူရတတိနဲ့ပြေးစုံတဲ့ရုပ်မျိုးပဲ
ဥရောပတိုင်းမှာဒီလိုမျက်နှာပိုင်းရှင်မျိုးကိုမျက်နှာကဲကတ်တဲ့လူတွေက iron face တံမျက်နှာလို့တင်စားခေါ်ကြတယ်မြင်မြက်ကုန်းတစ်ခုကြနဲ့ဘူးပမာထောင်းလိုက်အစင်းချောင်းလေးတစ်စင်းလေးပါတယ်အဲ့ဒီအစင်းလေးကသူဒီကိုယ်စီရင်ဆိုင်တိုက်ရတဲ့တိုက်ပွဲဒီမှာမျက်တောင်မကတ်ဘဲနဲ့မျက်ကြောရှုံပြီးကြည့်ကြရလို့ပေါ်တဲ့အကြောင်းပဲဒီတငယ်ကတကယ်ကို fighter ပဲကြည့်ရတာကတော့ဂူမဲကနေဖြတ်ပြီးစောင့်ရမယ်ကိစ္စကပြပြလေးလေးစကားပြောလို့ရချင်းရမရရင်တိုက်ခိုက်တတ်ဖို့ကမကိစ္စမျိုးဖြစ်လိမ့်မယ်ထင်တယ်အဲ့လိုသူ့ရဲ့မိမကိုပြောတော့သူ့ရဲ့မိမကမောင်ရဲ့မနက်စာကိုမြင့်စီစဉ်မှဖြစ်မယ်ထင်တယ်လို့ဆိုတော့ဗမန်ကကျွန်တော်တို့ကဒုက္ခမရှာပါနဲ့ခင်ဗျာလို့ခမန်ကနပြန်ပြောတယ်ဒီတော့လူပုကလေးကမဟုတ်ပါလွဲရောဘင်းတရားကခရကားဆိုင်မှာပလာတာနဲ့လက်ဖိတောက်ခဲ့တယ်ထင်တယ်လို့ဆိုတော့ဗမန်ကလိုက်ပြီးကြည့်နေတဲ့အတိုင်းပါပဲဗျာလို့ပြောပြီးအဲ့ဒီအတွင်းကငါးသုံးလုံး secret book ကိုထုတ်လို့ secret တစ်လေးကိုနှိုက်ပြီးမိကြည့်ချက်လို့မိတုဖွာရှက်လိုက်ပါတယ်အခုတော့တဲ့ secret book ကလည်းအဲ့ဒီဆိုင်ကဝယ်လာတဲ့တူတယ်ဘူးထဲမှာသုံးလေးလောက်ပဲရော့သေးတယ်လို့ဆိုတော့ဗမန်ကမှန်ပါတယ်ဗျာလိုက်ပြီးကြည့်တဲ့အတိုင်းပါပဲလို့ပြန်ပြောလိုက်တယ်အဲ့ဒီကမှမြင်းမြင့်ဆိုတဲ့လူပူမကသူ့ရဲ့ယောက်ျားကိုနေပါဦးမောင်ရဲ့သူကကုမဲကိုဘာကြောင့်ဒီလမ်းကဆင်းရမလဲလို့မေးတော့လူပူလေးကသူတွေ့ချင်တဲ့လူကိုတောင်ကြီးမှာရှာနေတူတယ်အဲ့ဒီလူကတောင်ကြီးမှာမရှိတော့ဘဲနဲ့မန္တလေးကိုသူ့ရှိကဆင်းသွားပြီလို့သတင်းရလို့သူကနောက်ကလိုက်တာအောင်ပိုင်းရောက်မှလမ်းရိုးတန်းမလိုက်ဘဲနဲ့ဒီလမ်းကနေဖြတ်ချပြီးကုမဲကနေကြိုပြီးစောင့်နေမယ်လို့စိတ်ကူးပေါ်လို့ဒီကနေဖြတ်တာပေါ့မြင်ပြီးတော့ကိစ္စကလည်းပစ္စည်းကိစ္စဒီလိုအရေးကြီးရင်ရဲကိုတိုင်ထားမှာပေါ့ရဲကိုမတိုင်နိုင်မနဲ့ကိုယ်တိုင်ကျဲမယ်ဆိုပြီးဆင်းလာမှုထောက်တော့ပစ္စည်းကိစ္စတော့ဟုတ်မှမတူဘူးမိမကိစ္စဖြစ်ရင်တူတယ်မြင်ရလို့ဆိုတော့သူ့ရဲ့မိမက"ဩ၊သူ့မိမထွက်သွားလို့ရှာပုံတော်ထွက်ခဲ့တာပေါ့နော်"လို့ဆိုတဲ့အခါလူပူလေးကလည်းမြင်ရလဲကွယ်အတွေ့အကြုံတိတ်ညံ့တာပဲ။မိမထွက်သွားတာဆိုရင်ခေါ်ဖို့ပဲလိုတာ။တိုက်ပွဲဖြစ်ဖို့မှမလိုပဲ။ဘာမှသေရွနဲ့တရက်ကိုကပ်ပြီးချီစရာမလိုဘူး။အခုလိုလှုပ်လာပုံထောက်တော့မိမကတယောက်တည်းပဲစိတ်ဆိုးပြီးထွက်သွားပုံမဟုတ်ဘူးက။အခြားတကောင်ကောင်ရဲ့သွေးဆောင်မှုနဲ့ပါသွားပုံရတယ်။ပြီးတော့လဲမောင်ပေါ့မောင်ရုပ်ကိုကြည့်အောင်။သူ့ရဲ့မိမကိစ္စဆိုရင်သူတလောက်စွန့်စားမှာမဟုတ်ဘူး။ဒီလိုမျိုးကမိမတယောက်ကိုတို့ရရှာရပေါင်းမယ်ယုံမျိုးမဟုတ်ဘူးမိမတွေဝိုင်းနေမယ်ယုံမျိုးမဟုတ်မှလွဲရောတကယ်ချင်းတယောက်ရဲ့မိမအတွက်လိုက်လံအတူတယ်လို့ဆိုတော့ဖမန်ကမှန်ပါတယ်ဗျာလိုက်ပြီးကြည့်နေတဲ့အတိုင်းပဲလို့ပြန်ပြောလိုက်တယ်ဒီတော့လူပူလေးကထိုင်မှာကျုပ်ရဲ့မိတ်ဆွေသရေကောင်းလို့ဆိုပြီးထိုင်ကုန်ကိုညွှန်ပြလိုက်ပါတယ်ဖမန်ကလည်းမိမိရောက်နေတဲ့နေရာကိုတစ်ချက်ဝေ့ကြည့်လို့အခဲကကြည့်ရှုလိုက်တယ်ဒီကလူပူလေးကကျုပ်နာမည်ကဦးလို့ရှိတဲ့ကျုပ်ရဲ့ဇနီးကထွန်မြင့်မြင့်သူကစိန်ကုန်တဲ့ကြောက်ပွဲစားပဲသူကြက်စားတာကမိထီလာမှာကျုပ်ကဥပဒေနဲ့ဖွဲ့ရပြီးရှင်းနေလိုက်တယ်အမန်ကရဲလုပ်ငန်းကိုဝါသနာပါတာကျုပ်ကအရက်အလွန်ပူလီတော့အရက်ရှိတဲ့ရဲတွေကိုအားနာလို့ရဲတပ်ဖွဲ့ကိုမဝင်မဲနဲ့ရှေ့နေလုံနေတာကျုပ်ရဲ့အလုပ်ကလည်းမိထီလာမှာပဲဆိုပါတော့မိထီလာမှာကျုပ်ရဲ့ရုံငန်းဖွင့်ထားတယ်ကျုပ်တို့မှာက BSC မော်တော်ဆိုင်ကယ်တစ်စီးရှိတယ်မိုးလင်းလင်မယားနှစ်ယောက်အဲ့ဒီဆိုင်ကယ်နဲ့မိထီလာကိုသွားပြီးထမင်းချက်ပြီးဂျိုင်းနဲ့ထည့်သွားတယ်အိမ်မှာကတော့မြင့်ကူကူဆိုတဲ့တပည့်လူပူတယောက်ကိုအိမ်ဆောင်အဖြစ်ထားပစ်ခဲ့တယ်ခြံထဲကမိုင်းဝင်လာတော့ကတွေ့ခဲ့တဲ့လူပေါ့သူကရုပ်ရှင်မင်းသားလို့ဝါသနာပါတယ်အရက်မြင့်တဲ့မင်းသားတွေကိုအားနာလို့မင်းသားမလုပ်တော့ဘဲနဲ့ကျုပ်စီမှာအလုပ်လာလုပ်နေတာပြီးတော့ဒီငတိကအဆိုးဝါသနာပါတယ်မိဘစီကအမွေရတဲ့ငွေကိုအခွေထုတ်မလို့ပဲအဆိုးလည်းမတက်အတန်လည်းမကောင်းတာကြောင့်တချင်းငွေမထုတ်တော့ဘဲနဲ့ဟိုဘက်မြေခွက်မှာခြင်စည်းဝေးလုပ်ပြီးထုတ်နေလေရဲ့သူရဲ့ခြင်စည်းဝေးနာမည်ကခြင်စလန်းနဲ့ကြောက်စဲထိနာမည်ကြီးတယ်ခြင်စည်းဝေးဘူးပမာရေးထားတဲ့ပုံကခြင်တကောင်မတက်ရဲ့သတိဆွဲပြီးဆလန်းပေးနေတဲ့ပုံပဲလို့ဆိုတော့ဘာမန်ကတခက်ခက်ရှိတယ်အဲဒီနောက်မှာဘာမန်ကဦးလို့ရှိရဲ့ကျွန်တော်နာမည်ကိုဘယ်လိုလုပ်များသိတယ်လဲလို့မေးတော့လူကြီးလူကောင်းကလက်ပြမှာဆေးမင်းနဲ့ထိုးထားတဲ့စာတန်းကိုမေ့နေပြီကိုဒီစားကပထမဦးဆုံးထိုးတဲ့ပွဲမှာဒူးပြန်နဲ့တိုက်ပြီးအနံ့ရလို့အမတ်တရထိုးထားတဲ့စာဖြစ်ပုံရတယ်။ဦးလို့ရှိကောချက်ဘူးကပြောတယ်။အဲဒီကကြမ်းမဖမန်ကလည်းလက်ပြမှာထိုးထားတဲ့စာတန်းကိုငုံပြီးကြည့်လိုက်လို့မှန်ပါတယ်ဗျာလိုက်ပြီးကြည့်နေတဲ့အတိုင်းပဲလို့ဆိုတယ်။ဒီကကဦးလို့ရှိဆိုသူကအသက်မဝင်ကြောင်းအတွက်သာရှင်းနေလို့ရတာဗျ။ချုပ်တကယ်လုံနေတဲ့အလုပ်ကခံမရအလုပ်။ခံမရလို့ဆိုပေမဲ့ခင်ဗျားတွေ့ဘူးမြင်ဘူးတဲ့မြန်မာခံပြရမဟုတ်ဘူးနော်။နိုင်ငံခြားကနီးစနစ်တင်နေလို့တာ။အင်္ဂလိပ်လိုတော့ witchcraft လို့ခေါ်တဲ့မော်တက်ဆန်ဆန်ဟာမျိုးလို့ဆိုတော့ဖမန်က witchcraft ဆိုတာကဆုံးမတွေရဲ့ပြုစားတတ်တဲ့အတတ်ပေါ့ witch ဆိုတာကဆုံးကိုခေါ်တယ်မလားလို့ဆိုတယ်ဒီတော့ချက်ဘူးဦးတော်ရှိကလည်းကျောတို့မြန်မာမှာကဆုံးဤဆုံးမခွဲပြီးပြောရမယ်ဗျအင်္ဂလိပ်လိုကတော့အဲ့ဒီအတတ်ပညာမျိုးကိုအသုံးပြုရင်ယောက်ျားပဲတုံးတုံးမိန်းမပဲတုံးတုံး witchcraft လို့ပဲခေါ်ရတယ်ဒီကဖမန်ကအဲ့ဒီအတတ်ပညာမှာ tradition အရှင်လက်လက်ကိုတက်ပြီးတော့သွေးတွေဘာတွေနဲ့စည်နာမျိုးနဲ့ပါသေးတယ်မလားလို့ပြန်ပြီးမိတယ်ဒီလိုပါလူကြီးလူကောင်းရယ် tradition သွေးတွေမကဘူးလူသွေးလေလိုရရင်ပါမှာပေါ့အလွန်ပြောကြတဲ့ပညာရက်ပဲကျိုးကတော့ဒီပါခွင့်ကျင်ကလူတွေကရှေ့တွေတရားပြအတိမတ်မပြုတ်ဘူးမော်ဆရာတရားလို့ထင်နေကြတယ်ဒါကြောင့်ပါခွင့်ကျင်တို့ကလုံးကယွံချောက်ကြီးဖြစ်ပြီးဈေးပေါ်ကျိုးပဲတော်မှမလောက်ကြဘူးပြုနေတဲ့နေရာကလည်းအလွန်ခေါင်လီတော့တနေ့နေလို့ကျိုးအိမ်ကိုဧည့်သည်တရားမလာဘူးခမားရောက်လာတော့ပါခွင့်ကျင်ကအံ့ဩနေကြပုံပဲလို့ဂျဘူဦးလို့ရှိကပြောတယ်အဲဒီနောက်တော့မြင်းမြင်းကသမင်းစပွဲပြင်ပြီးမမမန်ကိုကျွေးတယ်မမမန်သမင်းစားတဲ့အခါမှာတော့ဦးလို့ရှိကိုယ်တိုင်ဤမှထိုင်လို့ဧည့်ဝတ်ပြုပါတယ်ကဲကျိုးရဲ့ဧည့်သည်လူကြီးလူကောင်းဟောဒီအကင်ကလေးကိုစားအောင်လင်းတို့ကိုပြားရည်တုပ်ပြီးတော့မှခင်ထားတာကျုပ်ဦးလို့ရှိကဆိုတော့ဖမန်ကကျွန်တော်တော့တသက်နဲ့တကူလင်းတို့ကိုမစားဘူးဗျ
ดูสิโรจะบุอุลโลชิกาลินูดาวมีมีสายมองยี่เดียมามีสิกาจิลูกังวามีเนี่ยเจ้าเบียดเป็นมาลินูดาวกูคนนั้นเล่าสาบิดเลยฮอร์ดเฮนเลเลสาวยูดีซินเนี่ยเช็ดท่าละมีอาข้อการองเงาสูบบ่แต่แกนั่นไม่ก็รอเลี้ยงกังบุ้งเงี้ยอาจารย์มีเบี้ยวอันนอเงาสูบสีแดงมั่วเบียลูสูรพามันเลยจนเอาเบียดเดินลงมาสาวบ่าวเบียเอาลูกเบียวเลยก็จะบุอุลโลชิกาเจ้าก็รอตลาดกูต้องก็รอเช็ดสาบิดเลยฮอร์ดก็รอพาโจทับไปมาอยู่พาโจมั่วบุไม่เลยพาว
င်းနိုင်နိုင်နဲ့ကြော်ထားတော့မွေးလိုက်တာပြောမနေနဲ့တော့စားစမ်းပါအောင်လို့ဆူလိုက်တယ်။ဘာမှငါတစုံတရာပြန်မပြောမနဲ့ပခုံးကိုအသာတွန်းလိုက်တယ်။အဲဒီနောက်မှာချက်ဘူးဦးလို့ရှိကဟောလာကတော့ကင်မီကောက်ရဲ့လက်မနဲ့အသားထုတ်ပြီးတော့ကင်းလေးရှောစီနဲ့ကြော်ထားတာပြုတ်။အဲလိုဆိုတော့ကဘာမှငါမစားအောင်သမကပြုတ်ပြီးတက်လာပြန်တယ်။ဟောလီရဲ့ကြော်ဒီကတော့တင်းကျန်ကုန်းကရတဲ့ပရစ်တွေကိုမော်စုမိုင်ငါတောင်းတဲ့စီနဲ့ကြော်ထားတာပြုတ်။ချက်ဘူးဦးလို့ရှိကပြောပြန်တယ်။ဘာမှငါချက်ဘူးဦးလို့ရှိပြောတဲ့ဟင်းတွေကိုစားတော့ရှင်မပြုတ်ပဲနဲ့မြုပ်သီးစိမ်ကိုစားနေတူလို့သာသမင်းနဲ့နေပြီးစားပါတော့တယ်။သမင်းစားပြီးတဲ့အခါမှာချက်ဘူးဦးလို့ရှိကရည်ရွယ်ချက်တိုက်ပြန်တယ်။လဘဲကြောက်ကလေးကမွေးလို့ဗျာလူကြီးလူကောင်းတောက်ဆမ်းပါအောင်ဒီလဘဲကြောက်ကလည်းရိုးလဘဲကြောက်မဟုတ်ဘူးမသားအိမ်မှာကျွေးတဲ့လဘဲကိုတောင်းပြီးတော့မှနေဘူးလှမ်းထားတာလို့ဆိုတော့ဘာမှငါရင်းနှီးချမ်းကိုတောင်းမှမတောက်တော့ဘူးအဲဒီနောက်မှာဘာမှငါကားပြင်ရအောင်မယ်ဆိုပြီးအိမ်မော်ကဆင်းလို့မော်တော်ကားစီကိုသွားပြီးကားကောင်းရဲ့အဖုံးကိုဖွင့်တယ်ဒီကကချက်ဘူးဦးလို့ရှိကဒီမှာလူကြီးလူကောင်းလေးကားကဘာမှမဖြစ်ဘူးလမ်းမှာကျောင်းသလိုဝယ်ပြီးထည့်ခဲ့တဲ့စီကရေပါလို့ပါစီတိုင်ကြီးကိုဖောက်ချပြီးကျုပ်စီကစီတစ်ပုံးထည့်သွင်းဘာမှမဖြစ်တော့ဘူးလို့ဆိုတော့ဘာမှငါလည်းသူပြောတဲ့အတိုင်းလုပ်တယ်အဲဒီနောက်သူ့ရဲ့အနီးကိုမြင့်ကိုကိုဆိုတဲ့ချက်ဘူးကရောက်လာပြန်တယ်အဲဒီကချက်ဘူးဦးလို့ရှိကမြင့်ကိုကိုကြီးလှပီမြမီကိုဂျိုးတန်းလိုက်ပြီးတော့အဲဒီဂျိုးတန်းမှာတည်သွားတဲ့လှမောင်ခြုံခဲ့တဲ့ဆောင်ကိုလှမ်းလိုက်ငါရဲ့ဧည့်သည်လူကြီးလူကောင်းနေပူနေပြီကဒီလိုဆိုတော့အဲဒီချက်ဘူးကလည်းတရက်ပင်နှစ်ပင်ကိုဂျိုးတန်းတယ်ပြီးတဲ့ကဆောင်တဲ့ကူအဲဒီဂျိုးတန်းမှာလှမ်းလိုက်တော့ဘာမှန်ဘုံကိုကြောက်အောင်နေတဲ့နေရောင်ကအရေးကျသွားတယ်ဒီအချိန်မှာချက်ဘူးလောရှိကအိမ်လွင်းကိုဝင်သွားပြီဖြစ်တဲ့အတွက်ဘာမှန်ကချက်ဘူးမြင့်ကိုကိုဒီမှာကိုမြင့်ကိုကိုတရားပင်နှစ်ပင်ကိုခမားဆရာကလှပင်းနဲ့မြမိလို့ပြောတယ်အဲ့ဒါဘာထိပ်ပဲလေအဲ့ဒီကချက်ဘူးမြင့်ကိုကဟိုတပင်ကိုစိုက်တဲ့အခါမှာလှပင်းရဲ့လောင်းကိုကျွင်းတူးပြီးတော့မှအဘောကစိုက်ထားတာဒီဘက်ကတပင်ကတော့မြမိရဲ့လောင်းကိုတွင်းတူးမြုပ်ပြီးအဘောကစိုက်ထားတာအဲ့ဒီကဘာမှလည်းမျက်လုံးပြူးသွားတယ်ဒီနောက်တော့အဲ့ဒီလှပင်းနဲ့မြမိကဘမသေးတာတုံးလို့မေးတယ်အဲ့ဒီကချက်ဘူးမြင့်ကိုကလည်းအဲ့ဒါသမီးစားဆုံးတဲ့ဗျဒီအင်ကိုခိုးလာကြတာသူတို့နှစ်ယောက်စလုံးစီကသွေးတွေဖောက်ပြီးဦးလို့ရှိကဆေးစီရင်တယ်အဲ့ဒီမှာနှစ်ယောက်စလုံးအသက်ဆုံးပါသွားတယ်အဲ့ဒီကိစ္စအမှုပြလို့ရှင်းရတာဒေါမင်းမြင့်ကြီးရှာထားတဲ့စီးပွားတို့ကပြုတ်ပါလိရောလို့ဆိုတော့ဘာမှလည်းမျက်လုံးပြူးသွားတယ်ဒီလိုဆိုရင်ခမားလူကြီးကအောက်လန်းဆရာကြီးဘောလို့ပြောတော့မြင့်ကိုကူကခမားပြောသလိုအောက်လန်းဆရာတော့မဟုတ်ဘူးဗျသူကဝစ်ဇက်မော်ဆရာကြီးပဲဒီလိုဆိုတယ်ဘာမှလည်းမော်တော်ကကောင်းသွားပြီဖြစ်တဲ့အတွက်ခီးဆက်ဖို့ဦးလို့ရှိတဲ့ဒေါမင်းမြင့်ကိုနှုတ်ဆက်တယ်ဒီကဦးလို့ရှိကကျောရမိတ်ဆွေသူရဲကောင်းနဲ့တွေ့တော့အကူကြီးတောင်းရအောင်ပဲကျောတို့မှာသမီးလေးတယောက်ရှိတယ်သူ့နာမည်ကမိုးထက်ကဲတဲ့ဒါပေမဲ့သူလည်းလူပုမာကလေးပဲအဲ့ဒီကလေးကသူ့မရဲ့စိတ်တွေကိုခိုးပြီးတော့မှယောက်ျားနောက်ကိုလိုက်သွားတယ်။လိုက်သွားတဲ့ယောက်ျားကလည်းဗမာမဟုတ်ဘူးပထန်ကလား။ကျောကလည်းအစားကတော့လိုက်မလို့ပဲ။ဒါပေမဲ့အဲ့ဒီကောင်လေးလူစုကလူတယောက်ရဲ့အသက်ကိုချင်းကောင်တကောင်လောက်တော့မှတန်ဖို့မထားဘူး။တကယ်တည်းရဖြစ်ရတဲ့ကောင်လေး။သူတို့နဲ့လည်းကျောကမရှင်ဝတ်ဘူး။ကျောကလူပုသူတို့ကလူတိုင်းလူလူအရက်၆ပြီလောက်မြင့်ပြီးတော့ခါရပလာလည်းကောင်းကြတယ်။ကျောသမီးကိုခိုးသွားတဲ့ပထန်ကစိတ်ဖလူခံနဲ့သူ့နယ်မှာတော့သူကလူမိုက်ပဲဗျ။ကျောသမီးလေးတော့ရေတွေနစ်ပါပြီ။အခုလိုအရန်တဲ့ကျောအိမ်ကိုသူရဲကောင်တယောက်ရောက်လာလေတော့အလုံးမဲဝမ်းသာမိပါတယ်ကျွတို့မိသားစုဘောက်ကိုကယ်ပါလို့တောင်းပန်တယ်တရားကဘာမှန်ကလည်းလောလောဆယ်တော့ကျွတို့ငယ်ချင်းရဲ့မိမချူချူနောက်ကိုလိုက်ရအောင်မယ်အဲ့ဒီကိစ္စပြီးလို့ကျွကအသက်နဲ့ခန္ဓာဦးစားမကွဲသေးရင်တော့ဦးလောရှိစီကိုပြန်လာပြီးဦးလောရှိရဲ့ဒုက္ခကိုကယ်စေပါမယ်ပထန်တယောက်မဟုတ်ဘူး၁၀ယောက်နဲ့လည်းကျွတိုက်ခိုက်ဝင်တယ်ကျွနာမည်လည်းမှတ်ထားအောင်ဒူးပြန်ဖမန်းနဲ့ဒီလိုပြောပြီးနှုတ်ဆက်လို့ထွက်ခွာလာပါတော့တယ်ကူမဲကိုရောက်တဲ့အခါလပေးဆိုင်တစ်ဆိုင်မှာကားကိုရက်ပြီးလပေးအတိုင်းကစောင့်နေတော့ချူချူနဲ့ကိုရှိဆိုတဲ့ကလားလိုက်ပါလာတဲ့ဘက်စကားကအဲ့ဒီဆန်ရှိမှလာပြီးရက်တယ်။ဖမန်ကကြွကြွကိုအတင်းဝင်ဆွဲပြီးချစ်ကားပေါ်ကိုအတင်းတွန်းတင်တယ်။ခိုရှိကနီးမရှိတဲ့ထုံနဲ့ဖမန်ကိုတအားလွှဲရိုက်တယ်။သို့တော်လည်းဖမန်ကရှောင်ပြီးခိုရှိရဲ့မျက်နှာကိုဒူးနဲ့မိမိရခုံတက်လိုက်တော့ခွက်ခနဲမြည်ပြီးမြေပြင်ပေါ်ကိုလဲချမိသွားပါတယ်။အဲ့ဒီနောက်မှာဖမန်ကခီးတဲ့တူကိုဖြစ်ပြမှန်ကိုရှင်းပြလိုက်တော့တော်လက်ပြလိုက်တဲ့ခီးတဲ့တူကခိုရှိကိုနီးမရှိတဲ့အခြားကားတစ်စီးပေါ်ကိုပွေ့တင်ပြီးတော့ရဲစခန်းကိုပို့လိုက်ပါတော့တယ်။ဖမန်ကလည်းကားကိုမောင်းပြီးရန်ကုန်ကိုပြန်ခဲ့လို့ကြွကြွကိုသူ့ရဲ့မိတ်ဆွေမောင်းလိုက်တဲ့လက်ကိုအပ်လိုက်ပါတော့တယ်။အထက်ပါပြပြတွေဖြစ်ပါပြီးတိတ်မကြခင်မှာပဲအသက်35နှစ်ရွယ်လူငယ်တူဦးကအဘစီကိုလက္ခဏာမေးမြန်းမှုရောက်ရှိလာတယ်အဲ့ဒီလူငယ်ကအဘကိုကျွန်တော်နာမည်ဘာမှန်လို့ခေါ်ပါတယ်လက္ခဏာကြည့်ချင်လို့ပါလို့ပြောတော့အဘကလည်းသူ့ရဲ့မွေးသက်ကလေးကိုမေးတဲ့အခါမမမငါသူ့ရဲ့ခရင်းနဲ့မွေးသက်ကလေးကိုခူလာရန်နေတကွာအတိအကျပြောတယ်ဒီကအဘကမမမရဲ့လဝါနှစ်ဘက်ကိုဇပွဲဘော်ကိုတင်ဖို့ပြောလိုက်ပြီးတဲ့နောက်အချက်၆ချက်ကိုဆောင်ရွက်ပုံမှာအခုလိုရေးမှတ်လိုက်တယ်နံပါတ်၁လက်ချောင်းတွေခြုံတက်တယ်နံပါတ်၂လက်တွေလက်ချောင်းကလက်ကလေးနှီးပါရှင်နေတာကိုတွေ့ရတယ်နံပါတ်၃
Tanding ni jogong ngah lecebe na udu yari. Nabali, cahdar ni jogong ni tanding la jogong ngah mumau lari. Nabang ngah, bukan orang yang ngah seni show seni la udu yari. Nabeh cah, ingah jogong ngah buka cebe ngah mumau ni la udu yari. Di jogong ngah mati sah lecebe tu pun udu yari. Eri na apa ngah? Mamba mah sunsah le lugu badan apa le, lugu sunsah dia ubi. Ingah jogong buka cega, tay suni gang le lugu popian ni le lugu halai do. Lagang mamba mah ngah. Mamba le siapa? Cenoa cuan jenah penuh demati apa? Biro mian malah wilayah tu barai, tu biar bapa mengasuh anak mereka tu barai lulus rupa mereka. Cepat jibul deh, demi ukuran bapa sulah wilayah mahu, tu biar anak kongda bi anak yang dora cepat mili deh. Lalu sura bapa mereka biung tua barai. Di nama ramah bapa mereka tu bapa masuk sasa luke deh, sasa kan itu abah gua biar deh. Di lo biar ya mah cakap papa kiri cawang ya kali, cakup abah gua mah. Ini nama tu gua tu ye di sini pada lu di lu jang biro, abah gua tu ye ada lanyang gua sesi deh ka, cakup raja gua tu ya deh. Nama dia cakap ada lanyang mama anasa di sini. Nampak ni kalau ingat jom aku mah, tanya sekarang dia tuh yari. Nampak tu ngah uang lanjau lema, cecik aku tuh yari. Nampak lihat ada lanjau ni lanjau, nalung lanjau ngah asam apa puni de. Nampak ngah ada lanjau semua kan lanjau ni de, ama jolu, ama daruku tuh yari. Nampak jawa ni ama ada lanjau ngah cobi ni de. Nampak kau ni kalau uang lanjau mah, seni jom kau ni ama nalung lanjau ni, satu ni de, mianjau ni de, kupon ni de. Nampak si kalau lanjau asal mah, lanjau tu mian pihatara tuh yari. Nampak kau kalau ada lanjau ngah tu de, lanjau ni jangan asuma. Cacing garuk pun payah garuk tuh yari. Nampak sesi garuk ada lanyang semua. Kena minyak garuk payah garuk tuh yari. Di acar garuk jibi apa aga mamba mengu. Mamba mai. Mengah tu yata di nabi zong liru teru beh home kuah. Mengah di jinga kangu tengah bimbing tengah yabi. Yudia di jimi pilih me. Telu suruh mamba mengah nak kangli tu yang biang bi. Cenol le arie dah di lili melu mian le thabari. Telu suruh mamba mengah apa aga nyambu zongang wih kerobi di nabi anuari. Acar babi biar ibu babi naudan ne maro. Mamba mah dengan jenis itu lawui dah madu, abah sih gua jual lalu, lakarari mili. Abah kata tu sih kah mamba mah acang gua sengsano, air lawui dah maga. Tiada siapa, bah mah dia tu ibi. Mengli dia gua petang lalat dia gua tu isang piang bi. Kau tahu naga jenuh gua kuat la. Mengli ambi baga aku ni jual lu. Bah mah gua lawui air mengli gua biar bi kuat la. Lainnya demi lola la. Air masih dia petang lalat gua. Kau makan itu nene lami biar dah. Bah mah yang kau tu timan bi. Penle gua biar jadi sengsano ni de. Air cuma mah si dia gua demo jual lalu. Mengli ulah kelai de, paham ayah langu ulah sayu lai de. Biro kamu tapi, tanah tu malu yang apa tanah ulah panzi bi kau tuar de. Erika abah ulah sayu macam jelu. Lusun sah paham ayah songsha bi golu, sayu lai baru de. Ani kah hondo, ayu nyagli, abah itu menje. Ngasuk ini lenu dama hinju. Cenau nyagli kah abah ne duni bi, abah sabu itu menje ada, itu menje upsi bi mele. Abah kido ada kama abah kah gu mau ne try balai bi baru. Abah kah kah highs amusa bi baru. Abaga kabo kah tengok ni gua pucah bi, canggih mama kura dah kenal, hari kura dah bawa jaga bondren pejam busu gua cabi kenal. Kaga egon kami mele, abaga macam ni tiba ni, si kete bi mawar le, egon adi telungu, kabo tiba biro ma, hari egon gua mampu adua, si meteri ada misa gua telungu le tiba mawar le, tapi yang kau luar le, thamian sebuah gua telungu le tiba le, kago yang ada le akamale bego pianu lain, amolup jadwal ni, asyuk bari jadi ni nak gua le tiba mawar le, kau tu malle mizau ni thonar le. Yang semua itu letak sendiri, plus dia ibu ni dalam gula tiada. Kamu ada mula ikut dengan gula letak sendiri. Kehidupan itu ada kamu termain sani esok macam bi, cerewa termain mabi ada. Abah garau kamu kamu semene, tu yes sebagai kamu pihal lu, kamu mabe termain sali esok. Lebih yang kamu yaudah kamu ada abah garau kamu seme, cerewa kamu kamu lebih mabi ada. Tapi yang kamu makau bi tunggu ada, ini dah kau gula parah pihal. Kaya na bangku, lagi kari kabi rumah, bihga jadi ni gua cahaya deka, ini dah lu ada mula ada. Kehidupan itu ada kamu, kamu mana cenderung bi. Lon sama tahunan itu ia terbebas ugu le, kelar dah diri. Telalu air terbebas gu, nyansan bau sari mejen, peli wajin di biru lali sih. Mereka gu yang air terbebas gu, dongjian dongnan bu adua, mampu biri. Di mewu jangu sembiar le. Abangnya kehidupan raga lon sama budu rapi de. Cerun mati dia jangu yaru abangga sesila si sembiar de. Kehidupan itu ada kamu abangga, ayah le gu piang kelu, ayah lay balar de. Tu ia terbebas tahunan tu gu ne bilah de. Tak kamu abangga sembi dongji mewu masih de. Tu ia siapa ucap sesi tunggu dulu raja, tua ya balar. Cerun gu kagu mawar le. Ngaji usulnya lagang yang terbaik, tu nih tu seni lay balar eh. Tahun ni gua jauh tu, ujau seni nih tu ibu nih abang gede ka. Seni gua jauh deh, kamaru abah mesu yang tu nih tu ibu. Eri mesu ka abah si ma aku ni down eh. Tu ye taka adam abih dire mengli gua, kuyu bi tapi dua lelu sure. Ache mi lay deh mi mengli gua biang ama tu ye taka tapi lime. Tuh mohon ubli ya ye yuin, tu ye tange tahun jah dua buaya si de. Tahun abah ka aku ni bi melu biobi. Tahun ni kan ikan seni lah de. Seni gua jauh tu, mesu taka tu ye mesu skam musik gua, telefon salu. Mesu ye tane kulare mengli gu, pansi jabu tu aku ni jauh ni. Abah garau amang gu jauh dekama, penti abah gu cobi gu ngai ni. Hari baga ni gu megu biar bi senlu,
Mema kula le tu ye mei sui ta gu si ju pa me lu biao ba le. Pien tia gu yao de ka ma ro kala la pi san san shi ma jia bi. Pe bla ra ne la pi gu ma zi lu ka bu ma pi tau ba le. Ai na ma ki sa ja le. Gu me gu sene langa lon sa ta ya le. Tang gong ni chan wan ni to ran ni to u di gu tu ya le. Ka la de shao chan wan jia ji gu tu ya le. Ta me me lu ni en ji ga te te mu ma shi gu. Di lu ne ka gu ma ong la ge ro. Chan ni di chan shi gu yao de ka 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 sa bi ya bi tu ya tua ba le. Di chan ma ari chan wan duen ga lon sa ma a jia bu de lu bu di yao tua la le. Di lu bu ga jero li gu yao de ka. Me shi ru. Pa gu ni bi ya ma le lu mi de. A ro jano ga. Ka bi ya tua lu ya. Si le lu jin ne. Ka bi ya de de ma ka ne di yao le lu jin ne lu bi o lai chi. Tu te bu de lu bu di yao la bi ya ne. Di chan ma jero ga tru chan ya wa ma chi ta de. San bu gu chi le do. A gu lu yi ta ta tu ya le. U lo shi tu mi mi. Jano ga ne nge biu ne. Pada ma tu la le lu bu ga jano gu. Di ma me shi. Hora ga hori chan ya pan shi. Jano si ya u lo shi pe lu me se bi de. Ari ga jabu u lo shi ga jano gu di che a ke ka chi de. Ari na mo do ga gu di che a ke ka chi de. Di na ma ga ba ma ta ni de a ba gu di che a ke ka chi shi bi ne. A tu lo chi bi de na ro. Bu tu mi ya le ma de bi ya. Le sa ta ro. Se ya me ni ga pi ni la gu lu su de ga. A ba ga. Khamya ga jau gu ti de la lu me lai de. Ti da di lu ba. Se ya ya bong ni gu. Magazine jan ni di ma ma cha khana mien bu de. A gu ro se ya ya le sa ta ta gali gu lan bi chi ro ma. Se ya na me gu twa bi tu ya de. Se ya ro ga di pi ya lan gu a tong bi bong thao do. Mandari ba gu twa bi twa de lu gu phan mu ne tu ba ye lu su de ga ma a ba ga.လိုက်ပြီးကြည့်နေတဲ့အတိုင်းပဲဗျာမှန်ပါတယ်လို့ဝန်ခံတယ်အဲဒီကကျုပ်ဦးလို့ရှိကကောင်းမောင်းတဲ့ငယ်ကတော့ဆရာစာရီထဲမှာမကြာခဏတွေ့ရတဲ့အယူညာကလေးမှတ်တယ်လို့ပြောတယ်အဲဒီကအဘကလိုက်ပြီးကြည့်တဲ့အတိုင်းပါပဲဗျာမှန်ပါတယ်လို့ဝန်ခံလိုက်ပြန်တယ်အဲဒီနာမှာကျုပ်ဦးလို့ရှိကဆရာဘေးကကလေးကလည်းတပည့်ပဲလားလို့မေးတော့မှန်ပါတယ်မိတ်ဆွေသူကဘယ်ကူမှမရောက်ဘူးလို့ခေါ်လာတာပါသူနာမည်ငှက်ယူလို့ခေါ်ပါတယ်လို့ပြောလိုက်တဲ့ကကျုပ်ဦးလို့ရှိကနေပါဦးကားကဘာဖြစ်သွားတာတုံးလို့ကျွန်တော်ကိုလှမ်းပြီးမေးပြန်တယ်ဒီကကျွန်တော်ကဟီရီတက်ပြီးတုံငွေနဲ့တုံငွေနဲ့ဖြည့်ရတာကထိုးပြီးရက်သွားတာပဲလို့ဖြေတော့ဂျပုဦးလို့ရှိကမော်တော်ကားဟီတက်တာကအကြောင်းအကြောင်းကအဓိကဖြစ်နေတတ်တယ်။ရေလေမကောင်းရင်လည်းဖြစ်တတ်တယ်။ဘန်ကာကျိုးနည်းနည်းခြောင်နေလည်းပဲဖြစ်တတ်တယ်။ဘန်ကာကျိုးကခြောင်နေတော့မော်တော်ကပူအလုပ်လုပ်ပြီးလဲပေးနေရတယ်။အဲဒီကမှဟီရီတက်လာတော့တာပဲ။လူစုံတော့ကိုပူမိပြီးဖြားပြီးပေါ့။အဲ့ရလေးလဲပြီးပေါ့။မော်တော်ကားလည်းပဲဟီရီတက်ပြီးတော့မှရက်သွားတာ။ကားဆက်နှုတ်ပြဆမ်းမအောင်လို့ဆိုတော့ကျွန်တော်ကလည်းကားဆက်ကိုနှုတ်ပြတယ်။ဒီတော့ဂျပုဦးလို့ရှိကဖြစ်တာကအခုချုပ်ပြောတဲ့အချက်နှစ်ချက်အနက်ဒုတိယချက်ကဖြစ်နေတာ။ကျုံမပန်ကာကျိုးတွေစိုက်မျိုးမျိုးရှိတယ်။လဲပေးလိုက်မယ်လို့ဆိုပြီးမော်တော်ကားပန်ကာကျိုးကိုလဲပေးတယ်။ဒီနောက်ကျပုဦးလို့ရှိကမော်တော်ကားကတော့နေကောင်းသွားပြီ။ဆရာမင်းသိခါလို့ဆရာတွေပဲ၃ယောက်ကိုမနှက်စာကြွေးချင်လို့ပါလို့ပြောတော့အဘကနေပါစီဗျာလို့ပြန်ပြီးပြောပြီးအဲ့ဒီကျပုဦးလို့ရှိကလည်းမဟုတ်မှလွဲရောပင်တရားဖရားနာအယောက်မှာတွေ့တဲ့ကလားလပိဆိုင်မှာဘဲပလာတာနဲ့လပိတစ်ခွက်စီချိတ်ခဲ့ကြပြီးထင်တယ်လို့ပြောတယ်။ဒီတော့အဘကမှန်ပါတယ်ဗျာလိုက်ပြီးကြည့်နေတဲ့အတိုင်းပဲလို့ဝန်ခံရပြန်တယ်တော်တော်လေးကျပူဦးလို့ရှိကမနေ့စာကိုမရမကကြွေးတော့အဘကလည်းအာနာပါနာနဲ့စားရတယ်။ကျွန်တော်တို့နှစ်ဦးကလည်းအဘနဲ့တူဝင်ပြီးစားခွင့်ရတယ်။ခမင်းစားတဲ့ခါမှာကျပူဦးလို့ရှိကခုံတလုံးမှထိုင်ပြီးအဲ့ဝပြူတယ်။ဆရာမင်းတွေကဟောဒီကျုပ်ကိုစားစမ်းမှာလင်ကောင်ပုငှက်အများကောင်ငှက်ဆိုးပေါ့ဗျာ။အဲ့ဒီငှက်ကိုဓာနဲ့မှုန်းမက်ဆလာနဲ့ထောပဲတုပ်ပြီးကြော်ထားတာ။ဟောဒီဟင်းကျိုးလည်းတောက်အောင်။တင်းချိုင်းကုန်းကကျုပ်ကိုယ်တိုင်ဖမ်းခဲ့တဲ့လင်းတို့တောင်းမန်တွေကိုစွန်တန်နဲ့ဟင်းထည့်ချထားတာ။ဟောဒီပရည်တွေကလည်းတင်းချိုင်းကုန်းမြေကြီးမှာအောင်းနေတဲ့ပရည်တွေ။မင်းညကကျုပ်လျှောက်တူပြီးတော့မှဖင်ထဲကိုကျွတ်သွန်ပြင်းနဲ့ဂျင်းသိပ်ပြီးကြော်ထားတာ။ဟောဒီငပိရေလေးလေးစားစမ်းပါဦး။တရားလုံးကဆုံးမလို့ရိုးစွထားတဲ့အနုမသိတဲ့ငပိ။အဲဒီကအဘကလည်းဆက်ပြီးမစားတော့ဘဲနဲ့ရက်ပလိုက်တယ်။ကျွန်တော်တို့တပည့်နှစ်ဦးကလည်းအဘနီးတို့ရက်ပလိုက်ကြတယ်။ဒီတော့ကျပဦးလို့ရှိကကျုပ်ရဲ့မိတ်ဆွေကျုပ်ဧခန္ဓာနည်းနည်းလွန်သွားလို့မစားနိုင်ကြပဲကူ။အဘကတစုံတရာပြန်မပြောဘဲနဲ့ကျွေရွေနီးခရအတွင်းကယူနီကိုငှဲ့နေတယ်။ကျွန်တော်ကတော့ယူနီကိုတစ်ချက်ပါဇက်တွေးမှငုံနေမိပြီ။ဒီအချိန်မှာကျပဦးလို့ရှိကတော်စမ်းပါဗျာမတိုင်ခုနရင်ကလက်ဖက်ကိုစုပြီးနေလန်းထားတဲ့လက်ဖက်ချောက်ဗျအဲဒီကကျွန်တော်ကမြုံမချောက်မဲနဲ့ငုံလို့ထားမြင်ထားတယ်ဒီနောက်တော့ထွေးကံတွင်းကိုထွေးချလိုက်တယ်အဲဒီကမှဦးလို့ရှိကအဘနဲ့ခမည်းပညာကြီးကိုဆွေးနွေးတယ်ကျွန်တော်ကအစားကအဘကိုပြန်ပက်မရှိလောက်တော်တဲ့ခမည်းဆရာကြီးလိုထင်မှတ်ခဲ့တယ်သို့တော်လည်းဂျပုဦးလို့ရှိနဲ့တွေ့တဲ့အခါမှာတော့အဘကခမည်းပညာမှာမူလာတန်းကလေးလောက်ဖြစ်သွားပြီးဂျပုဦးလို့ရှိကတော့တက္ကသူကဘောမကအစဉ်ကိုရောက်သွားပါတော့တယ်နောက်ဆုံးမှာတော့အဘကဒီမှာဦးလို့ရှိကျုပ်ကတော့ခမည်းနဲ့ပတ်သက်လာရင်နိုင်ငံသားနီးတွေကိုသိပြီးမကြိုက်လာဘူး။ဗမာနီးကိုပဲသဘောကျတယ်လို့ဆိုတော့ဦးလို့ရှိကဘောင်းနေဇက်ကားမှဘောင်းနေရှိတကယ်သူခနှုတ်ခနဲ့ရှိပြီးတဲ့နောက်ဒီလိုဆိုရင်ဆရာမင်းသိခါအနေနဲ့ဗရီလမ်းမေးလိုက်ပေါ့။လိုက်တဲ့အခါမှာလဲပရမန်ကြီးစိတ်သွားတဲ့အတိုင်းစိတ်ပေါ်လို့ဆိုတော့အဘကဘူဘူအောင်ကိုပြောတာလားလို့ပြန်ပြီးမေးတယ်။အဲ့တော့ဦးလို့ရှိကပရမန်ဆိုကလေးကဘယ်သူရှိရမလဲဗျာ။ဒီပုဂ္ဂိုလ်ကြီးပဲရှိတာပေါ့လို့ပြန်ပြောတယ်။ပရမန်ဘူဘူအောင်ကဘယ်လိုစိတ်ထားလို့လို့မေးတော့ဦးလို့ရှိကဒါတော့မသိဘူးလား။လောင်ပြောင်းတဲ့လေသံနဲ့ပြန်ကြည့်ပြီးရတနာ၃ပါးကိုအရင်စိတ်ရမယ်အဲ့ဒါကရေကမြေကံပေါ့ပြီးတော့မှဂုံတော်၉ပါးကိုသူ့အပတ်နဲ့သူစိတ်ရမယ်အရန်က၄ဘက်ဓမ္မတံပိုးတော်၆ဘက်ဝိဇ္ဇာသရဏတံပိုးတော်၈ဘက်သူကတော်၁၀ဘက်လောကဝိလူ၁၂ဘက်အနုတ္တရပုရိသ၁၄ဘက်သတ္တရိဝမနုဿာနဲ့၁၆ဘက်ဘုဒ္ဓော၁၈ဘက်ဘဂဝါအပတ်၂၀
Eri dah insi tabe CIA. Kami asal insi insanji bolu subari. Tiaga baga. Amerika malu kami apa ni? Miaji bebia. Eri kacau ulosi le. Mana baru CIA? Amerika malu, Inggris malu, miaji be. News apa tu? Rosie Crosby am sura kami ya ada ni bo. Tapi di kene tiga bini dagaro. Amerika nengenga wika apa bebia. Tiap wika orang ni bang dona lawak leka si gila. Jangan malu ni bang miao sangkut dua diri. Aku lebih mi kau tau nabi bo. Aku ada ni aji ke garo. Kafe frost. Tiap aku ke PhD buat ribari. Tak tu ke ya bida. Pijat es subaro. Tu ke tiap dengu biami umur lawan lada. Tiap dengu nama ke wikaare. Ada yang wenigo wikin lu kore. Kami ya ada tetapi. Cepat le sahaja sahur ribari mabih pati de. Nau jalan le wika apa wenbiro ma. Wikin dia apa taro rabe lu silia sa biore. Tiap apa ke. Ni sama ulosi. Kami aru ya kami ya apa jika. Baru lada lelu miro ulosi ke. Luri mak ke itu yang kami ya ada ne kunjir de. Kuku labi tak kain le. Eri kami ya ada ne berkah kue biore. Ada yang aji kerja ada yang nangku, ada binya aku pihamu betah hello subah le. Ni zaman ulosi, kami ada wika sura kami ada yang doja keliru kuku, pihup asam malu, apa kami lo, cepu ulosi ka. Tiada ada yang kami ada binya mah doja nak usir. Tak kuku ada jual le mana me, nak kuku ada ada nara mah kami ada binya ni wujibu, ane yang sebelah lontis cijar le. Eri sebelah gua teruga, tempelu kore lu pihole ka apa ka. Teru jodoh mana yang pihup awal sura cepu ulosi ka. Aku jauh jodoh ada angu, ada tu ada si me, ada tu gua jual berjual. Adan si garu jodoh ni mama, kalih cahat lu jodoh lu kasus selibo. Kami ajar dia orang biar biar awam. Permau itu nara mama ka, miri miri pu. Elah gua nara mami jenjeng yuji ame. Miri sura ni ama adan gua ni madrati soya ame. Tui sura ni ama tim madrati soya ame. Nauzon pu sura ni ama dom madrati tak gua soya ame. Soya ame ni ka suji zaman ulu suro, abaga le seji muka subiar le. Eri ka ulosi ka tu baca bi. Tegas soya mama ka, iye iye o. Thaga belu tahu na lelu abaga mibiane. Erika cebu ulosi ka. Kami asih ni lude kama di mana guna sah kuna kau jualan. Amanga di danga uraba dayne. Amerika terai lama sihir jahatamari sura. Tawat cintan si mobya. Thago droga McDonaldne syarat cintu kore. Thago wigari ka mandap je jubi tahu na lu sembiare. Tiro abaga. Wigari ye wibyu singelu kore. Tambah sebeli jang sembia abah ulu mibiano. Cebu ulosi le. Nabi pale lau sihir sebeli mobya. Ko inya tambah neta niama thare. Sebagai orang terlalu gugur, naik yang tuh tak ada. Biro sebagai ye, mana pun dia orang gugur, makin tak ada. Biro pihon yang tumbuh, pihon yang asal ri, siang yang udah tinggal ada. Air apa yang siang beli ni mah, nasi pun ni yang tuh yang sah tak ada. Mak awam ada gugur, nasi mah betul ni, aji zon gugur segugur dia gugur teh tak ada. Air apa kalau agak orang tanah itu terung tinggal ada. Kami ane ni kami alur di laut je, air sebagai orang lima belu awam. Tercah mah laut gugur masih bu. Kau nak gugur belu lu, sura gugur belu lu, air mah belu awam lu, siap ada. Tiada apa apa. Terkadang lihat teman gue kapjat dulu. Hari kama ulosir uye binya ada ni. Belum lalu deh sura gue sembia zamalu sura cebu ulosir ka. Tapi mata orang gue sura gue tanai dong tenai deh. Mata engkau tanai dong gue lepas ni kambi hari mana gue nasi kuna kau jodih. Air lu jauh biru ma piang ni laku tercari. Biru hari mana gue jauh biane. Hari mana gak money money come to me and send me on Spanish free. Waiting waiting lagi li biru licu gue buzan li. Cepat cemai, dulu yari ni yari lu tipe yari mana sih ya? Abang kali, ulosi biar dia aku masuk sahur macam mana kiri? Air na ulosi ka, kami ni bantu yalah aku biar kiri. Abang lagi macam ni, air na macam Yesus yang sekarang biar bi, air tu sana mesuji orang ni, ku memi baru cuit lagi jauh baru ni. Abang, cepu ulosi ni tu isong abian labi deh na, sekarang dulu kiri yari ni dia guja sambi, kami ni dia guja dulu cah ni aku tipe yari baru ni. Ani kah hondo, ayu ni agli, abang itu menje. Tetapi yang mudi ni adalah hilu yang mahubai. Tetapi baru jenuh yang agli ke abai kisah ibian ni lu cobi ni, abaga terinsan orang gupan ni. Tiada pun yang agak jenuh ku, yang agli hari mah terinsan itu bale. Tiada sobi terinsan gupai lu terinsan bale kau langgu thang biar le. Jenuh kau le abai biar le terinsan gupai jiro. Posen lain ni do, sahaja teri ubai suatu di. Lagau ini cawan jadi dia mah, kubai terinsan yang ku lu thadi usui. Lagau ni dia mah angam yang suaku mui bihari, oga ni lebih mui mian ku terhari. Si kangai ku lu biro mah, ponen mian ku terhari. Tak lama ini ni, kami ni dekang gula mui thari lu sura. Niam niam zat niam terawali gula, lama jani ni mui mui thari de. Tadi ubai ngah dilu terisan ni mui mui thari jengu, lama zat wadana bari lu sura. Labi ni niari madu mui mui thari terisan ni gula, tanya lama thabi cida de lu sura. Cuman ni ka labi ni niap cide, tadi ubai ngah jani aduin, tu ya terisan ni gula berjisu ni sen. Tak lama ini mui thari kami ni ka, lama ngah lutha labi. Tadi ubai ngah kopi tabu de lu sura, ubai ni nama kami kau de tengah, pihon zat yasi de. Kami ka lebe kami kau de jang, pihon thabi uli thua jalu. Tiap orang dalam suruh lu papi atau ni terhinsan lu papa. Jangan kau ada terhinggu papi dia naudo. Abah ye, dia lu ni jangan paham dia. Kau bantu terhinsan yang luar lu. Jangan kau suruh abah kau.
nyakli, abby madine gua. Pasan chanda le luri chuga, kadiga da bojanya aludi, seven sarate. Pasan ala shibi ansuro, to lochina gulogun yadora boga. Time a luria at the guyashan and a race and muri guru, to the bonnet to mugu mashiwa. Tasaya zoya dasan tanaga, criminal license you are a lusuri. Tamu wadana by let race a yungu dajibobia. Kurang wiji gunja kami mubu muluba, bulu genova bureau, abaga, diluga. Trace and you will never teach in Amubu, Yabama teach in Ezro. Maybe all the little race and young don't be Lumiabia Mulu Subari. Nibang by Tare Ubang Abana Didla, Chinoga Miro Bagale. Ubang and Hago Madibabu, Naga Ubang Udibare. Young one is Sakuna Mala Wid and Yama, Lidang Gans with Misa Buralishi. Eddie Bura Liga, Lidang Gans with Yamabo. Eddie Yama, Mimajoli Uga Ubang Mima, Ubang Kurobogua. Eddie Ubang Gore Lakanaguru Majibure. Naja Dibagua, Bigger Laga Majibura, Tuna Mega Totin in it. Totin is Raga do ye Gondika like Tota B Corano. Among our own Lusure. Tane Abai. Tadigo taught in a year Lakanagujiro, Pamia to Lujija to the Lucinoga Mide, Tiega Baga. Taught in a year Laguluyama Yatabi Lila Jendila Rujan Subi, men and Nayutala de Lusuga. Fine Red Google told Lu, many data Lakanaguya Bongubiare. Elima Changaja Biobiame. Salabiro Baga. Nabati, taught in a year in Oilanjama and Nazar Google to Yare. Nabani, in Oilanja as Somali Jajiga to Gubani. Nabato, at the Lanja of Deva Mashi. Oza Lanyang, a song, Tauja Jugumma, Chirgudri, Neverly. Can Lanyang and the Lonanjang Yalama, Chemata Boni, Nebanga. Can Lanyang and the Lonanjang and Yalanjang Legoma Piani. Tiachang Aja Yat Rigor Dodinga, Chetu Nemason Zibu. Ain't on Javan or Lejajati be Mosuma Piemezu Lekanabe. Ain't no baga. Eddie the Rigor Lekana Lajirunga, two Lekana Matuya at Sene Taubi, two ALG Arabo. Eddie the Rigor Dodinia, Lidanga Yadu Mimacholibe. Tua Eddie Lidanga Yamashi de Sansaga. Modi Zure Lunga Lidia on a Lunga Bawa, Chejo to a meeting. Do go do Kanga Mimia Chejari. Erima Posing Langa Ubanga, Mula Banshin Dio de la Tegani, Eri Sansago, Webalio, Ubanga Basale Chanare, abounding in Sunny. Sansago Webida and Mudigo, a lotopia la Balio. As Hanga Eria with Yakrega Tenningo Dreaminoro, Tuga Luginelli, Ero Mudigo Sabi Toka Birabo. Bida and Tenet Murizigo, less on Banana Wenora. Tenet Murizuga, Loga Mishibu, Tuga Sansama Kobi, a lobby Tene mi baru esima tene ngu downline la lulu rabe. Tene ngaru ubai ngu pejai mule. Ubai ngah adam me tuale je. Ni nama le cawam apa berapa ni? Ajaga le buru du kuat dana. Tujuh tu mudi ni senai senai jikuani de. Tapi me ubai ngah chandare. Oza anasir adam ngu wensan de. Mudi ka senye de ni nama si shabu. Ubai ngah tene ngu apa yang si jenye adua. Tugu ni sura jangja gu sharo mudi jang sura gu tuatui de. Eri cima jang me dasura lirang kene. Tapi me wira juaru ama temiamu ku pia tuare. Eri temiamu maga enjing ku temiaga ta tuaru. Ludamu ba pia ni de. Aro Ubanga Ari Temia Murema, Modi Bare Subiroma, Tadri Barine Aguas Senorabe. Tamiago Pamia Kama, Modi Bare Lutakine, Turubia Mudigu, Ari Temia Muria Swetebi, Tanjan Lole Balio. Modiga, Tatarajo Town and Jack and Dua Shari. Aroma Denimu Yang, we are bound the Anne Chanorabe. Nazoma Denim Bibariga Denimu, three Ubane Biza Lai Balio. Modiga, Tatarajon Jaya Niagani, Nangano Bada, Boda Bada loaded a team at Dwe. A Biagani Sene Shopo Canari. Naruga, Ninja is Suniwe team at Dwe, the Monji Ubibia Tamiano. Now send his shop, Yango. Arajan Mudiga, Tatarjon Jarez will be made. Townema Donila Benia Biro Biano La Shari. Let us remember Mudiga do ye to the name of Sons and Sharora. Aro Trigro Gipi, Posi Lama. Chani Wuni Tajin and Niniares, Ragudiare. Aro Mudiga Penimile. Tenenet with Juzaro Rabo. Tenengala Mudina Satu Yarane, Lidanga Yago Ledwang Melu at Jambiabi, Mudina Tabi Tui. Elima Denga Mudigu Pabi Mushare. Mudiga Drogo City Gatware. Three Ubangula Saji was Sompia Tabo. Ubai Ziga Lujine Yojigaro, Ubai at the Bede. Aro Denin Zigani Tiare, Ubai Achin Wadana with Don Chabi. Ubai with Dabu Mudiga Jamalio. Elo Jamidane, Kego Ejubi, Tanjuni Mubiroma Bonamite. Pido Eri Kerunigu, Wenedo Matade. Lada Renama Mudiga Ubai Chanego Kubi Wene. To an Eniaga Ubai Gubai and Trace and Yolotari Niabe. Mudiga Bami Bima Quebi Sounded. Lavinin Yazuro, Laga Letalita Tainida. Erejima Ubanga Yatabi. To load Dare Trace and Yubagu Tralalu. Lounge and Ega Risa Nibusari, Aro Mudiga Bone Niagan in Tralabido, Uba Mianagu, Pudita Tare Tone, Taalbe Jalade, Ubanga Inger Chabi or Bileja Dwari, Nana Malet Nanjunija, Asena Achia and Najidi Bolarabo, Aro Balalan Lejabi, Adang in Uba and Wambagu, Mudiga do your Kerogin at Aloya Bianio, Aro Uba and Baga Puentrabi, Pateka Uri Tralari, Tiroma Mudiga, well wanted Ari Langego Piabido, Wongo Mountule Balio, Tugaro Eni Mabia, Lidanga Yama Biami Nide. Tia Janga got a lot of bibis on Guru, Trigger or Tordinizica abis on the Aramobuno. To be about the law of Bogan is Sasabi since Ida. Yeri Yalabi Ubai along with Lilaro. One would go to that one a little bit, Peter Tabo.
ဘဝလောင်ကျန်ကလည်းပြတ်ပြီးဘဝဝင်ကြီးကမရှိတော့ဘူးဆိုတော့ရဲတွေကအဲ့ဒီဘဝနောက်ကိုလိုက်ကြတယ်။နောက်ဆုံးမှာဘဝဝင်ကြီးကိုခန္တော်ကြီးအလဲကျောင်းမှာသွားပြီးတွေ့ကြတယ်။အဲ့လိုတွေတော့ဘဝဝင်ကြီးကရိုက်ဖက်တန်းနဲ့ပြတ်သက်လိုက်ရတယ်။အဲ့လိုမလုံးရင်လည်းဘဝဝင်ကြီးကတခြားသူတွေကိုဒုက္ခပေးဦးမှာကိုသူတို့ပြောရရင်ရဲကလည်းဥပိုင်မွေးတာလည်းဘဝဝင်ကြီးကလောင်ကျန်ကို
ကိုဥပိုင်ကသိမ့်ပိုက်လိုက်ပုံအတိပဲသိတာဥပိုင်တေဆုံးပုံကငါငါစဉ်းစားပြီးပြောတာနောက်ဘာပြောမလဲဆိုတော့တတိကတော့မဟုတ်ဆုံးမချွတ်ချွတ်မောမောလေးတင်နေနဲ့တကြွမြမူးသီးတို့ပြောရှင်စွာနဲ့ပေါင်းပဲကြလိတတိပေါ့ကွာဒီအခါကျွန်တော်တို့ကလည်းအဘကဆက်ဆက်ပြီးစဉ်းစားတာကအတော့ကိုအကွက်စီတာပဲရဲတွေကိုသွားပြီးပြောပြလိုက်ပါလားအဲ့ဒီခါဒါကလက္ခဏာဆရာလုံးမဟုတ်ဘူးကွာလက္ခဏာဆရာကတိတာလေးရှောက်ပြီးပြောလို့မရဘူးပြီးတော့လည်းမကွဲချင်ပဲကွဲသွားတဲ့ချစ်သူနှုတ်ဦးကိုလည်းပြောရှင်စွာပေါင်းကြလိတတိနဲ့ဇက်သိမ်းခြင်းနဲ့ငါရင်ထဲမှာရှိတဲ့အတိုင်းပြောရရင်မတရားချစ်သူကိုလူယူပြီးကိုယ့်ကိုထောင်ချောင်လှုပ်သွားတဲ့သူကိုဘီဘီဘီမြလက်စားချီပြီးချစ်သူကိုရအောင်ပြန်လုပ်နိုင်တဲ့မူးသီးကိုငါကကြည့်ပြီးတော့မှဩဘာပေးနေတာကွာအဘကအဲ့လိုပြန်ပြောလိုက်ပါလေအနီကဟွန်းသူအယူညာကလေးအဘ යි ထမင်းချက်ဝတုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတုကလေးကတော့ဇာရေးဆရာကြီးမင်းတွေကရေးသားထားခဲ့တဲ့ဇာတ်သခင်နဲ့နှစ်ပေါင်းများစွာဆိုတဲ့ဝတုကလေးကိုအပိုင်း30သိန်းပိုင်းနေနဲ့တင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဘေးနားက notification လုံးနဲ့နှစ်ပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်